alone then something else no in them something him the eye pension pit the piasha the mother that down genius to be the shiko bozo whom your man shop crop java so Namo Tata Bhagavato Arahato Dhamma Dhammo Tata Namo Tata Bhagavato Arahato Dhamma Dhammo Tata Namo Tata Bhagavato Arahato Dhamma Dhammo Tata Nando Dinanamya Alo Mingalaba Dini Natal Nasabi Sadalabai Nasadiya Sanini Without the me Dudia Sense Sao Samina Dome said Cha Karuna Kambono Karuna Ma Abana Pibo Abana Pibon Zanya Bomboli Karuna Lebe Zango Yasinende Karuna ne Midanga Soye Tuduwe Yom Pu Bonjim Tudabeshi Karuna Lebe Midalo Ramazan Duriazan Taliazan Srodazan Yasinembale Kantia Abana Pibo Domozan Yabo Pia Bogo, Mezada Bogo, Weary Bogo Dogo, Women Edudeva and Yemia, Dima, Dambida, Bubiza, Tatare Pituama. Kuranebe, Siega, Lot Chindalo, Tumiale, Sie Ma, Lot Chimave. Nenele Quabiachana Moshini de, da Zambian and Devo. A maple my baby, a people my baby, Tambom, the maple my baby, the Najebo my baby, Gruna, Boare Kama. All on the Tatare Piam. Elomiotima Dambina is Sandia, Padibaga the main, Upasara the Madigo, Yabi, a Jamia, Zoa, Wabi, Stogan Nine, Tadia Zen, Abanati, Pesanganine, Stoda Zen, Abanati, Yashi Naimare, a Swangar, a Tosonabia. Aja Loga Mali, Tokamia did Bogo de Pomalebe, Sit Hadain, Zenya Nine. Doka Mia de Doka Maya or Mita Bubiare, Be and Ginya Bazi, Go Jama, say Chanda Jabas is one. Era Doka Mayauki. Doka Yadwan bees when a Doka Lopo. Doka Lubiora Nebono, Luri at Widhem Maga, Nara Jena Gaita Kera over Doka Lutinade. Elom Hobabo. Dokaza, Duka, Tindalo, Mapida. Mionen the low, ship malara. Lodolo meara, Tuadalo, Mayauda. Aramuri bono, Subazobia, what a boa painting, painable wajin. What a boa, painting, Mapina Kamalebe, to do a docadamu. See what the Mazon Lebia, Chanda Jena, Tabime Santa Nejime Swino, Tua Luchanda de Ababe. Tabime a boy gilade. To get Chanda de Bogone Shinjin to a Sien de Bogo Diabe. Aja Logama, Tui Mia de Bogo de a Chinigo Tibido, Mita Bane Babiare, Gruna Tadi and Tabiare. Agua a Simibide Bogo de Goa Ayo Bubido, Gruna Tara. Nan Nema, Chinema, Toka Jonema, Mountain Dan Canema, Yitemionimam, Hobao. Put an agent chin. Tuala Loshine, a semibilo, Satan Chandalo, a semibida kama, Sagabiora, a semibirari, Jare Kamuma, Palomale, Grunata, or tu Joni de Doka, Amien, Lopase. Obino, Elo Boara, Grunalo, Core, Gruna Lebe, Boaniga, Tia, Donze, and Nishide. Nodida Prana, Gruna.
Daro Midama Pavida Midanga Lige Wara Munudua Miara Timara the Chebe Wama. Obi Anodida Azura, Bedube was a Uj, Mababa, Jambi Makojamu Mishibu, Tata the one in it with Chibido, Runa Buara, Tit Dambi that alone zondo, Trawa Mandemia Siema Loki Javazi Churama Narama Mohobuno, Tudwe Assembly Mushi Assembly Muma, Loki Bazi Bo. Tabe Bana alone on the other Shudurodi, Siema Lokin Javazi, Tabe Buddha alone on the Tinsha Pidurodi, Siema Lokin Javazi, Tabe Bogala alone on the Bogorodi, Siema Lokin Javazi, Tabe Adabawa Priyabana alone on the Adaboma. A Joe window do the same looking jabasi. Tagaro Ngakubo, no? Nodida. Peter Odida. Quebi, Yautami Maqueme, Burus and Ria Queme. Peter Lunet, Jama Queme bono. Peter a pair bonda, Quetome. Ta Pogoye, Boye Quede. Taba 80 loans on the Bimaro di, Siema looking jabasi. Tabe Burida loans on the Jajano di. Sema looking jabasi, that be area alone on the area do the same looking jabasi. I'm a media piome. Area gayo, Siega lobida mohobu lado, twilime. Killy than Siega loda mende. Assassin John that there, Nisin John that body. Loda got data so the material Jimmy swing, a something senior abe. Did you a tweet about no? Yanda swing can go me. Mobu, Yana Pida can go no mobu, Nyan Gondo. Canadian will cook be a China people, Lure. And I was no saving my level, Baba, some other go, Nyana Dambio up in Kariga, Sura. Some other Bioshimu, Sikinamu, B9 days, Sura, to the Kame. Nya Bioshimu, people, Nya the who will be. Pure Arden Kariga. Arden Kariga, could I lose them low? Neneli Lanjam Bila Yo, Pido Ocho Beyone, Alon Simbida. Tomna Daye, Arden Karikaye, the mo China Muye, P. Zomuye Ga, Cane sign. Yana Namio Nyandaro, Nyane sign. Tabime, Cananianga, Twevi Dware Surago, Titaye, Can go on, Nyango Biambia. Tame Luriga, can go away to a Biano, Nyan, Pamla Wu. Nyan buying Cambabida. Campa dine, Nyamabao. Or a Gubia. We better now out of the Bogore. To me, Kugal Kalas and Katingala Bolly. Waso Galas and Waso Katingalas and Katang, Jangalas and Jagala, Edima. Yoya, tradition ever bio. Setama Balu Suso. To me, Ludan Began in the chamber. Tu got a Ludan Began, same in Zabu. The hour Jim was a good need. As a Dana Bam now. Paunaro Barabo, or Toda Nagayana Pietore Suvazo. A take on lebe, Danam Loda Bogo, a coolem lochimuno. Are they not that they 2 Sunday? Messi and Gamina Pani de Bogo diawa. The one my lebe, Messi and any candidate way. To me a bit to my beating boo. To me to the Lutin boo. I think quarabe. A kuma Biona Tabi sitting account at Tenola. Lua Elam, Chechimagombo. King you are a mule. A day got the on a twillo, second in Willa Miaye, a cooler to on a twillo, second in Wide. The Chushi, Yanoni. Yanonia, to Miala, PBWA combo, Muleva. Obino, that's in. Can go, our baby loaded Bogora, Tandra Lera Bono, Tame Levi me tomorrow, Casiali Pare. Sazia 1000 Asia Bari, or Hobogora, Tana King in a Senelli, Tiago Betingera, a take a leve, Tiago Chin in a Seja, Tiwama Tiago Chin. A take out an negeroli, Tiwama Tiago, Belaba Chinchi, the other Giana, Asama man, Thomas man.
စားမှန်တောက်မှန်တယ်ဆိုတာမှအစာမကောင်းအတော့မကောင်းမတူဘူးနော်လှူတဲ့နေရာမှာမနာပါဓာယီသူများစိတ်တိုင်းကြလှူခဲ့တဲ့ဆိုရင်တဲ့ကိုယ့်ရဲ့စိတ်ကလည်းမနာပါတဲ့သုံးရရင်သိပျော်တယ်တဲ့ဆိုလိုတာကတော့ဗျာသုံးကျင်တာကိုပဲသုံးခွင့်ရတယ်တဲ့စားကျင်တာပဲစားခွင့်ရတယ်နေကျင်တဲ့နေရာမှာပဲနေခွင့်ရတာတဲ့အဲ့ဒါမနာပါဓာယီခေါ်တယ်အဲ့လိုမဟုတ်ဘဲနဲ့တာမန်ပေါ့လေသူများလှူလို့ကိုလက်လှူတယ်ဆိုရင်အဲ့ဒါမနာပါဓာယီမဟုတ်ဘူးပစ္စည်းကတော့ရပါရဲ့သူများနဲ့ရှင်တဲ့ခါမှာလေကိုပစ္စည်းကနည်းနည်းနှိမ့်နေတတ်တယ်ကိုကနှိမ့်ချင်လို့မဟုတ်ဘူးကံကိုကနှိမ့်သွားတာအဲ့ဒါကြောင့်ဒါနကုသိုလ်လုပ်တဲ့ခါမှာပေါ့နော်ဉာဏ်ကိုခဏထားကံကိုနည်းနည်းလေးမြင့်တင်ကြည့်လိုက်ကံမှာလည်းပဲသူကထူဆန်းတယ်ဗျသောမနတာပါတဲ့ကံသောမနတာကကိုယ်တိုင်နဲ့ကျင့်တတ်ဖို့လိုသလိုလှူခံပုဂ္ဂိုလ်လည်းကျင့်တတ်ဖို့လိုသေးတယ်လေဗျာကိုကတော့ကြည်ရင်နဲ့လှူပါရဲ့သူကမကြိုက်တဲ့ပစ္စည်းရလို့ဘာထူးမှလဲဘုန်းကြီးဘီလှူသလိုပေါ့အာရှင်မြတ်ဒါနပဲဗျရှင်မြတ်လှူခံလေဗျာကြညဖန်မှာဘာလို့လှူခံမှာတော့သူလှူခြင်းနဲ့သူစိတ်ထဲမှာကျင့်တဲ့တိုင်းလှူယုံနဲ့ကောင်းတဲ့ကြိုးပေးအောင်မဟုတ်ဘူးပြေးစုံတဲ့အကျိုးတစ်ခုဆိုတာအလှူခံပုဂ္ဂိုလ်ရဲ့အလှူရှင်ရဲ့နှစ်ယောက်ကျင့်နဲ့ရင်ဘဝမှာလေမနာပါဓာယီခေါ်တယ်စိတ်တိုင်းကြလှူပေါ့ဗျာအဲ့ဒီပုဂ္ဂိုလ်တွေကလေဘဝရပြီဆိုရင်လေမစားခြင်းဘူးပြောတာတော့မှစားเสียပေါ်တယ်ဗျာစားခြင်းနဲ့ပြောလို့ကတော့စားခြင်းတဲ့စားတော့ပဲစားရတာကိုယ့်ဘဝကိုပြန်ကြည့်ပေါ့ဦးဇင်းတော်ကလှူတဲ့ခါမှာလေသူများစိတ်ကြလှူတာနဲ့ကိုယ်စိတ်ကြလှူတာကိုယ်စိတ်လှူတာများတယ်တနည်းပြောရင်ကိုကလှူခြင်းတဲ့ချိန်မှာထလှူတာသူများလှူတဲ့ချိန်မှာကိုကထလှူတာမဟုတ်ဘူးဖះလောင်းတော့အဲ့လိုမဟုတ်ဘူးသူများလှူတဲ့ချိန်မှာလှူဖို့အစင်သင့်ဖြစ်နေတာအဲ့ဒါကွာသွားတာပေါ့နော်အဲ့ဒါကြောင့်သဗ္ဗေအရိယာပုဂ္ဂိုလ်အားလုံးလို့ထဲတဲ့ထဲမှာအတိတ်ကကံမကောင်းပဲနဲ့ဘဝဖြတ်တတ်တဲ့ပုဂ္ဂိုလ်တို့ဒီဘဝမှာယန္တာဖြစ်တာတော့ဟုတ်ပါရဲ့အရိယာဖြစ်တာတော့ဟုတ်ပါရဲ့နေစရာရှားတယ်စားစရာမရှိဘူးဝတ်စရာလည်းခေါင်းပါတယ်ဆိုတဲ့ပုဂ္ဂိုလ်မျိုးတွေကိုရည်ရွယ်ပြီးတော့သဗ္ဗေအရိယာအလုံးစုံသောအရိယာတို့သည်ဆင်းရဲမှလွတ်ကင်းကြပါစေတခါကျကံဘလောက်ပဲကောင်းကောင်းဗျာတဘာဝဘေးဒဏ်နဲ့သွားကြုံနေပဲမွေးတတ်ပါတယ်သီလင်္ကာနိုင်ငံမှာကြုံခဲ့ပြီလေစစ်ဘေးဒဏ်ကိုခံရတော့လူမိုက်တွေရဲ့ဒဏ်ကိုသူတော်ကောင်းတွေခံရတာမျိုးဟိုဘက်ကတဘုံကစစ်ဝင်တိုက်တယ်ဒီဘက်ကလည်းပဲပြန်တိုက်တော့မိစားမြေဖြစ်တာပြည်သူတွေဒါကြောင့်မို့ဘယ်နိုင်ငံမှအစင်မဖြစ်သင့်ပါဘူးဗျာကိုကအာဏာလိုချင်တဲ့စိတ်နဲ့လောက်တာမှန်ပေမဲ့သူများတွေမှနည်းနည်းတစ်ချက်ကြည့်လိုက်သာသမီတွေစွန့်ရမယ်ပစ္စည်းစွန့်ရမယ်နေရာစွန့်ရမယ်ဆိုဘယ်လောက်ပင်ပန်းလဲအဲ့ဒီပစ္စည်းကိုစွန့်ကျင်နေဆိုသူပဲရှာပါမလဲသူများတော့မသိဘူးဗျာဦးဇင်းတို့တော့တွေးကြုံရှိခဲ့ဖူးတယ်ပြောရမှာပေါ့နော်ဦးဇင်းတို့နေမှာနေတာဖြစ်တဲ့အတွက်ငယ်စဉ်ကာလကလည်းပဲအဲ့လိုစစ်ဘေးဒဏ်ကိုတိုက်ရိုက်မခံရပေမဲ့လို့စစ်တိုက်နေတဲ့ပုံကိုယ်တွေကိုနောက်ကနေပေါ်တာလိုက်ပြီးတဲ့လူတွေတွေ့ရတယ်ဗျရန်ကုန်တို့မန္တလေးတို့ပေါ်တာဖမ်းခံတယ်ဆိုရုံမှာမဟုတ်ဘူးကြားဖူးမှလည်းမဟုတ်ဘူးနေမှာရှိတယ်အဲ့ဒဏ်ကိုခံခဲ့ရတာအများကြီးပဲဒါပေမဲ့လေစစ်ကြောင့်ပြေးတဲ့ပုံကိုယ်တွေရဲ့ဒဏ်ကိုတော့ဥစဉ်မတွေ့ဘူးအသက်ကြီးမှတွေ့ဘူးတယ်ဗမော်ကနေပြီးတော့မြကြီးနားကိုမြကြီးနားနေတော့ဗမော်ဆင်းတဲ့လမ်းမှာဗျာတိုက်ကောင်းအိမ်ကောင်းရွာကောင်းတွေလူတယောက်မှမရှိဘူးအစာကလေးကသာဒီလိုပြရမယ်လို့သူသိရင်အဲ့အိမ်ပဲဆောက်ပါမလဲဗျာသွားကြည့်ပါရွာပေါင်းများစွာလူသူကင်းမဲ့နေတယ်ရွာတော့မဟုတ်ဘူးအဲ့မှာ investment နဲတာမဟုတ်ဘူးဆင်းရတာဘာကြောင့်လဲဆိုတော့တွက်ကြည့်ပေါ့စစ်အဲ့ဒီစစ်ဖြစ်တဲ့ပုံကိုယ်တွေစစ်တဲ့ပုံကိုယ်တွေကရုဏာလေးတစ်ချက်ထားရင်ဘယ်လောက်ကောင်းနိုင်မလဲငါကြောင့်သူများဒုက္ခမရောက်ပါစေနဲ့တွေးရင်ဘယ်လောက်ကောင်းမလဲ
အခုရဟန္တာပုဂ္ဂိုလ်တွေပဲဗျာသီလင်္ကာနိုင်ငံမှာဦးဇင်းဆွန်ကြိုးရေးတဲ့ခါမှာလည်းထည့်ရေးထားပါတယ်ဘလောက်ပဲရဟန္တာဖြစ်နေပါစေအာရအစားတော်တာမစားရင်သိမှာပဲတက္ကတွေကလေအလိုက်တသိနဲ့3 နှစ် 3 မိုးလောက်စားမကုန်နဲ့စားစရာများကိုခြံထားပေးပြီမယ်လို့ကံတရားကမညှတာဘူးဗျာတညာကျဲမှာပဲ3 နှစ်စာအစားအသောက်ကိုကြွက်တွေကဖြစ်စီပြစ်တာဟိုဘက်မှာက 12,000 ဒီဘက်မှာက 12,000 ရဟန္တာ 24,000 ဒီဘက်ကြောင့်ရဟန္တာတွေကတွေးတယ်ပေါ့ဘာပဲပြောလေဟိုဘက်ကြောင့်မှာတော့ဆွန်ကွန်ရှိလောက်ပါရဲ့အဲ့လိုဆွန်ကွန်ရှိလောက်ပါရဲ့လို့တွေးပြီးဆိုကြတယ်သူမအစင်မပြေမှုကြုံနေပြီလေအဲ့ဒါတဘေအရိယာအလုံးစုံသောအရိယာတို့သည်ဆင်းရဲမှလွတ်ကင်းကြပါစေဘယ်ဆင်းရဲလို့ဆိုအစာဆင်းရဲမှဒီလိုပဲဟိုဘက်ကြောင့်ကသံဃာများလည်းပဲပြဿနာကြုံတဲ့တွေ့ဒီဘက်ကြောင့်မှာတော့ရှိလောက်ပါရဲ့ဆိုလာတာလမ်းမှာတွေ့တယ်တန်ခါ 2400 ရဟန္တာကြီးပဲအံ့ဩစရာပဲရှင်ဘုရားရဲ့ရဟန္တာပဲဖေရတကိုးနဲ့ဖန်တီးလိုက်ပါလားပုထုဇဉ်မဟုတ်ဘူးအရိယပုဂ္ဂိုလ်တွေရဲ့အသက်ရှင်သန်မှုဟာလေပုထုဇဉ်တို့ပျော်ဖို့ပါဖို့မဟုတ်ဘူးအသက်ရှိလို့သာအသက်ရှင်သန်ရတာသိခြင်းလို့လည်းသူမှမရှိဘူးရှင်ရင်လည်းလို့လည်းသူမှမရှိဘူးသူတို့အသက်ရှင်မှုဒီသူများတွေပဲဖြစ်ရမယ်ဒါပေမဲ့ငါအသက်ရှင်ဖို့အတွက်အစာစားမယ်ဆိုတဲ့မရမကရှာစားမယ်ဆိုတဲ့စိတ်သူတို့မှမရှိဘူးရှင်ရင်စားမယ်မရှိရင်သေသွားမယ်ဒါပဲအဲ့ဒါနဲ့ဗျာ14,000တွေ့တဲ့အခါမှာသူကြောင့်မလည်းမရှိကိုကြောင့်မလည်းမရှိမထူဘူးဘာလို့လဲပရိနိဗ္ဗာန်စံနေတွက်ကြည့်ဗျာယဟန္တာပေါင်း 24,000 အရိယထဲမှာတော့မှအမြင့်ဆုံးသဗ္ဗေအရိယအဲ့ဒါသဘောပေါက်ဖို့ပြောတာပါလူတွေရဲ့တွေးထဲမှာတော့ယဟန္တာအရိယဆိုရင်ဘုံကြီးတယ်ပေါ့ဘယ်သူပြောတော့ဘုံဆိုတာကပုံညာကမ္မတဲ့ကမ္မကအလုံးပုံညာကကုသိုလ်ပုံညာကိရိယာဝတ္ထုက7 ပါးရှိတယ်ဒါနကိုလုပ်တဲ့ပုဂ္ဂိုလ်တွေကိုပုံညာကမ္မပုံကြီးတယ်လို့ခေါ်တာအခုခေတ်တော့ဘုံကြီးတာတဲ့အရင်ခေတ်ကအဲ့လိုမဟုတ်ပုံကြီးတာတဲ့ပုံညာကမ္မပြည့်စုံနေတဲ့သီလပြောတာမဟုတ်ဘူးဘာဝနာပြောတာမဟုတ်ဘူးဒါနကိုပြောတာအဲ့ဒါဘုံကြီးတယ်လို့ပြောတာအဲ့ကြောင့်သဗ္ဗေအရိယာပုဂ္ဂိုလ်တွေလည်းပဲကရုဏာထားတယ်မှာပါတယ်ဆိုမမေးနဲ့နော်ပုရုဇဉ်ဖြစ်နေပါစေအခုဇံရတယ်ဆိုတော့ပုရုဇဉ်နဲ့ရနိုင်တာပဲလေပုရုဇဉ်ဖြစ်နေပါစေနားလဲတဲ့စိတ်နဲ့ကရုဏာပွားတတ်ဖို့လိုအပ်တာပေါ့နော်ဒါသဗ္ဗေအရိယာမှာတန်တရားရှိမှဆိုလို့ပါသဗ္ဗေအနာရိယအလုံးစုံသောပုရုဇဉ်တို့သည်ဆင်းရဲမှလွတ်ကင်းကြပါစေမလေးပုရုဇဉ်ရတော့ဗျာမဆင်းရဲတဲ့ချိန်ဆိုမရှိပါဘူးတကယ်ကိုဆင်းရဲတဲ့ချိန်ပဲအချိန်တိုင်းဆင်းရဲနေတာဘာဖြစ်လို့လဲအချိန်တိုင်းလိုချင်နေလို့မျက်စိကမြင်ခြင်းနဲ့နားကကြားခြင်းနဲ့မလိုချင်တဲ့ချိန်မရှိဘူးအဲကြောင့်ပုရုဇဉ်ပုဂ္ဂိုလ်နဲ့ပတ်သက်ပြီးကရုဏာမပွားရမယ့်ချိန်ဆိုတာမရှိသလောက်ပဲမေ့ကြည့်တယ်ကိုအခုထမင်းစားပြီးတဲ့ပုဂ္ဂိုလ်ကတော့ကိစ္စမရှိဘူးလေအဲ့ဒါတော့မှနင်းနားချင်းလာပြီထမင်းစီရေးလာပြီဆိုရင်ဒါလည်းသူတို့ဒုက္ခတစ်မျိုးလေဒုက္ခမှာလွတ်ပါစေဆိုတာအိပ်ပါစေပြောတာသူဖြစ်မှာပေါ့နော်သဗ္ဗေဒေဝအလုံးစုံသောနတ်တို့သည်ပြောရင်ဗြဟ္မာပါပါတယ်နော်ဒေဝဆိုတာနတ်ဗြဟ္မာကိုရည်ရွယ်တာအလုံးစုံသောနတ်ဗြဟ္မာတို့သည်ဆင်းရဲမှလွတ်ကင်းကြပါစေရှင်ဘုရားရဲ့နတ်တွေဗြဟ္မာတွေဘယ်လိုလို့ဆင်းရဲကြုံနေတာတော့တွေးမှာပေါ့နားမလဲလို့ပါဗြဟ္မာမဖြစ်ခင်ဝမ်းနေတဲ့ပုံကိုယ်တွေတွေ့ခုမှာပေါ့ဘုရားလောင်းမွေပြီးနာမည်ပေးတဲ့ချိန်နတ်ပြည်မှာသွားဆန်နေတဲ့သရဏဘုရင်ကြီးရဲ့ကိုးကွယ်ခံဖြစ်သေးကြီးနတ်တွေပြောနေတာတွေ့တော့မင်းတို့ဘာဖြစ်တာတော့အရင်အဲ့လိုမဟုတ်ပါဘူးဆိုလောကမှာသစ္စာတရားကိုဟောကြားမဲ့ပုဂ္ဂိုလ်မွေးပြီးဆင်းလာတာဟန်ကြလာပြီဘာဖြစ်ပြောငါလည်းမှီလေမလားပေါ့ကြည့်လိုက်တာဒီကလေးကတကယ်ဖြစ်နိုင်မဖြစ်နိုင်တကယ်ဖြစ်နိုင်တယ်ဝန်တာလိုက်တာပြုံးမိတယ်
ဟုတ်ပြီဒီကလေးဟောတဲ့တရားကိုငါကြားနိုင်လားမကြားနိုင်ဘူးဘာဆိုတော့အာရူပဘယ်လောက်တနာစရာကောင်းလဲလူအဲ့ဒါတနာစရာတော့မထင်ဘူးသစ္စာတရားမသိရခြင်းဟာလည်းပဲတနာစရာတစ်ခုပဲပစ္စည်းမရှိမှတနာရတာပြောတာမဟုတ်လေကရုဏာလို့ပြောတာပစ္စည်းပဲတွေ့နေလေသီလရှိသူတယောက်ရဲ့ဘဝမှာသီလမဲ့သူဟာတနာစရာပစ္စည်းရှိသူရဲ့မျက်စိထဲမှာပစ္စည်းမဲ့သူဟာတနာစရာအသိရှိသူရဲ့ဘဝထဲမှာဆိုရင်အသိမဲ့သူဟာတနာစရာစာတတ်သူရဲ့ဘဝထဲမှာစာမတတ်သူရဲ့ဘဝဟာတနာစရာပဲတချို့ပစ္စည်းရှိတယ်စာမတတ်ဘူးဘယ်လိုလုပ်မလဲတနာစရာပဲလေဟာခွက်ကိုလည်းကြည့်တာကရုဏာဆိုတာဟာခွက်ကြည့်ပြီးတော့ကရုဏာပြတာဟာခွက်ကြည့်ပြီးတော့အပြစ်ပြောတာမဟုတ်ဘူးနော်ဟာခွက်ကြည့်ပြီးတော့ကရုဏာထားတာအဲ့တွေ့ကြည့်ပေါ့အရိယတောင်ပါသေးတာကြီးကိုပြမဘာမို့လို့တော့အဲ့မှလေငိုလဲငိုရီလဲရီငိုလဲငိုဆိုရင်မျက်ရည်ကျလာပြောတာပါယတိရတော့တချို့ချို့ဘယ်ငိုပါမလဲအဲ့ဒါနဲ့မေးတာပေါ့ဒီကလေးတကယ်ဖြစ်မှာဒါမှငါမမိဘူးအကြည့်ဒါပဲလားဆိုတော့မဟုတ်သေးဘူးဗျတရားကိုကျင့်တဲ့ပုဂ္ဂိုလ်တွေလည်းပဲတရားမရရင်မနေတယ်ဗျဆရာတော်တစ်ပါး260ကျင့်တရားမရလို့သူများမြင်မှလည်းကြောက်တယ်လေအဲ့ဒါနဲ့ခြုံလေးတော့သွားရတော့ငိုတာနတ်သမီးရတွေ့တယ်ဟာဒီဘုန်းကြီးကတော့မဟုတ်သေးပါဘူးအဲ့ဒါသူလည်းငိုတယ်တချို့ချို့နဲ့ငိုကိုငိုတာကိုသတိမထားတတ်ဘူးလူတွေကသူများငိုတာသာသတိထားတာအဲ့ငိုတာကြည့်တော့ဟေးဘာဖြစ်လို့ငိုတာလဲတရားမရလေမလားဆိုတော့ငိုနေတာပါဖေဟာနတ်သမီးရပညာပြသွားတာဟုတ်သားပဲငိုလို့တရားရတာမှမဟုတ်တာသိမှတရားရတာကိုအဲကြောင့်ဗြဟ္မာမမပြောနဲ့တရားရအောင်ကျင့်တဲ့ပုဂ္ဂိုလ်တွေမှာလည်းပဲတောကရှိရင်ဒုက္ခတစ်မျိုးပါပဲအဲကြောင့်တပိဒေဝအလုံးစုံသောနတ်ဗြဟ္မာနော်မစင်ရမထင်ပါနဲ့တက္ကပညာတုတ်ကိုနာကြည့်ပေါ့တရားမင်းဖြတ်လူဖြစ်နေတာလေသူစီရင်နတ်သမီးကငကလေးနဲ့ငါးတန်သူဆုံးရမယ်ယတုအာနာဆုံးရမယ်ဒါကြောင့်မို့ဘာအဆင်းမှမရှိတဲ့လူတွေအာနာမဲ့တာမဆန်းဘူးပြုအဆင်းရှိပါတယ်ဆိုတဲ့တရားမင်းတောင်မှအာနာမဲ့တယ်အာနာမဲ့ဆိုမတရားလုပ်ဖို့မဟုတ်ဘူးဟုတ်မယ်အာယုန်တွေပောက်သွားမှာဆိုလို့နော်အဲကြောင့်တပ်ပေတွေကအလုံးစုံသောနတ်ဗြဟ္မာတို့သည်လို့ပြောပေါ့ဆင်းရဲမှလုကင်းကြပါစေဘာဆင်းရဲဆိုကိုယ်မသိဘူးနော်အဲ့ဒါကြောင့်ဆင်းရဲမှလုကင်းပါစေပြောတာအစာဆင်းရဲလားအနေဆင်းရဲလားစိတ်ဆင်းရဲလားအတိဆင်းရဲလားအရှိဆင်းရဲလားဘာဆင်းရဲဖြစ်ဖြစ်ဗျာပြီးတော့တပ်ပေမနုဿာအလုံးစုံသောလူတို့သည်ဆင်းရဲမှလုကင်းကြပါစေတပ်ပေဝိနိပါတိကအလုံးစုံသောအပေဘုံသားတို့သည်ဒါတော့ရှင်းသလားမမေးနဲ့အပေဘုံသားဆင်းရဲတာတော့လူမမီဘူးလေလူကတော့ဆင်းရဲဆိုဘလို့ပဲဆင်းရဲငရဲသားလားမဆင်းရဲဘူးအဲကြောင့်မငြီးပါနဲ့ဒီမင်းငေါဆရာတော်ကြီးလေတောင်ကြီးကိုကြွပြီးတော့မင်းငေါဆရာတော်တကယ့်ကိုအလုပ်လုပ်ခဲ့တာပဲတကယ့်ကိုလှုပ်လှုပ်ခဲ့တာပဲအော်ဆရာစတ္တသံဃာတင်ဖို့မွေးဖွားလာသလားအောင်မရတယ်အလုပ်လုပ်တာတဲ့လွန်ရောအခုဗမာနိုင်ငံမှာတက္ကသိုလ်နှစ်ခုရှိတယ်သူကပထမဆုံးတက္ကသိုလ်ထောင်တဲ့သူဖုန်ကြီးတဲ့ကအခုမှတက္ကသိုလ်ရမှုလို့ပေါက်နေတာအရင်ကတက္ကသိုလ်တခုဖြစ်ဖို့တအားကြိုးစားရတာလေနိုင်ငံတော်ပရိယတိသာသနာတက္ကသိုလ်ဆိုရန်ကုန်မှာတခုရှိတယ်မန္တလေးမှာတခုရှိတယ်အဲ့လိုမန္တလေးမှာလို့စဉ်ကစီစီပေါက်မသိဘူးရန်ကုန်မှာတော့သိတယ်ရန်ကုန်မှာရှိတဲ့အဆောင်တွေကိုလေအဆောင်ရကြီးတွေဆောက်တာအဲ့ဒီတဆောင်ကလေတိုင်းနယ်ပြည်နယ်တစ်ခုစီလှူတာနာမည်ပြနေအဲ့လိုပဲရန်ကုန်ဆောင်မန္တလေးဆောင်တနင်္သာရီဆောင်သူကတိုင်းနယ်ပြည်နယ်14ခုလှည့်ပြီးကြွပြီးတော့လှူခံပေးတာပေါ့ဗျာသူတက်မဟုတ်ဘူးလေအဲ့လိုကြွတဲ့အခါမှာမန္တလေးကနေပြီးတော့တောင်ကြီးရောက်ပြီဆိုတာနဲ့အပူအေးကွာတာဗျတန်းကွာတာမန္တလေးဆိုတာပူဒေသလေဗျာအဲ့ဒါနဲ့တောင်ကြီးရောက်တော့ဆရာတော်တွေကဟောပြတာပေါ့ဆရာတော်ကြီးကိုလေအဲ့ဒါနဲ့ရှင်ဗျာမအေးဘူးလားဗျ
ဟိုဘက်ကအပူဒေသအခုကအေးဒေသရောက်တော့မအေးဘူးလားမအေးဘူးလားဆိုမစင်းရလားမေးတာပါပဲအဲကြောင့်ဆင်းရဲတဲ့ထင်အောက်ငုတ်ကြည့်ချမ်းသာတဲ့ထင်အပေါ်မော့ကြည့်ပညာရှိစကားများလိုက်လို့မမြင်အောင်ပဲဟာဆင်းရဲတဲ့ထင်အောက်ငုတ်ကြည့်ဆိုပါလက်ရှာလို့မတွေ့ဘူးလေဘယ်ရှာလို့တွေ့မလဲကိုဆင်းရဲတဲ့ထင်အပယ်လေးပုံကြည့်လိုက်တဲ့အပယ်လေးပုံသားကိုထက်ပိုဆင်းရဲပါတယ်တဲ့ဘလောက်ပြေးစုံတဲ့ပစ္စည်းကိုခံစားရခံစားနေမှသူမသိဘူးခွေးတွေကြည့်လိုက်တိုက်ကြီးပုံမှာနေတယ်အဲ့တိုက်ကြီးပုံမှာနေပေမဲ့တိုက်ကြီးမှသူမသိဘူးစားစရာကိုရွှေခွက်နဲ့ထည့်ပေးတယ်ရွှေခွက်ကိုတန်ဖိုးမထားဘူးစားစရာပဲတန်ဖိုးထားတာဘလို့ဒုက္ခများလဲအသိဉာဏ်မဲ့လွန်းတာလေဒီတိုင်းပဲဆင်းရဲလွန်းတယ်ဆိုတဲ့အတွေးကိုရရင်ငရဲကြည့်လိုက်လူပြည့်ဆင်းရဲဆိုငရဲပဲမိပါမလဲဒီတိုင်းပဲချမ်းသာတဲ့ထင်အပေါ်မော့ကြည့်လိုက်တဲ့လူရဲ့ချမ်းသာမှုဆိုနတ်ပဲမိပါမလဲပြမပဲမိပါမလဲဩဆရာတော်များဩတာပြေဝင်တော့ဩစရာပေါ့နော်အခုလည်းဒီတိုင်းပဲတမ္ပေဝိနိပါတိကအလုံးစုံသောအပေဘုံသားတို့သည်ဆင်းရဲမှလောကင်းကြပါစေဘာဖြစ်လို့လဲအချိန်တိုင်းဆင်းရဲနေလို့အပေလေးပုံမှာအဆင်းရဲဆုံးအပေဘုံသားပြောပါဆိုရင်ငရဲသားပဲနာမည်ကနိရယနိယေနိအယာတဲ့ကုသိုလ်ကောင်းမှုဆိုတော့လုံးဝမရှိဘူးတဲ့ကုသိုလ်ကျိုးလုံးဝမခံရဘူးမွေးတဲ့နေရာနေတော့သေတဲ့နေ့ထိတဲ့ကိုကနေဘဝမှာပြုံးတဲ့ရက်တွေရှိခဲ့ဘူးပါတယ်ပြောတဲ့ရက်တွေရှိခဲ့ဘူးပါတယ်ဘာအကြီးကြီးကျယ်လောက်ပြီးတော့ပင်ပန်းလိုက်တာတဲ့လူစကားပြောရင်သေလိုက်ပေါ်လို့ပြောရမှာဟုတ်တယ်လေသေမှပဲပင်ပန်းမှုပျောက်မှာပေါ့ဒီဘဝပဲပျောက်မှာတန်တရာခီးမဆုံးသေးတဲ့၍ဘရောမှဒုက္ခမပြဘူးအဲကြောင့်ကရုဏာဆိုရှိနေရတာအာရပေါ်လာတာမဟုတ်ဘူးအစင်မပြင်းမှုတွေဘဝထဲမှာရှိတယ်ဆိုတာပြဖို့အတွက်ကရုဏာရှိနေရတယ်နောက်ထပ်လာပါလိမ့်မယ်အစင်ပြေမှုလည်းရှိတယ်ဆိုတာပြဖို့အတွက်မုရိဒာလာတာမြတ်အဲကြောင့်ပြေလည်းမပြေလိုက်ပေါ့ဗျာနော်ဒါကဩဒိတပရဏကရုဏာ9ပါးပြီးတော့ဒိတပရဏကရုဏာ120ဘာဖြစ်လို့120ဖြစ်တာလွယ်လွယ်လေးလေငါးလည်းခွန်ပေါင်းပြီးတော့အရက်7မိနစ်သွားတာဟုတ်အဲဆိုရင်အရှိရမှရှိတဲ့သရဝါတွေဆင်းရဲမှလောကင်းကြပါစေအဲ့ဒါ120အနောဒိတက5ပါးဩဒိတက9ပါးဒိတပရဏက120စုစုပေါင်း132မပွားဘူးကိုရှိမှရှိတဲ့လူလောက်ကိုပဲတဏှာဖို့စဉ်းစားနေတာကိုရဲ့နောက်ကွယ်မှာဒုက္ခရောက်တဲ့ပုဂ္ဂိုလ်ကောင်းထဲမှာထက်ကုန်မထက်ဘူးလူသားမဆန်တာကိုမိပဲဆင်းရဲနေမထင်နဲ့ကိုမိနဲ့တူတဲ့လူအလုံးဆင်းရဲနေတာကိုမိအသက်ရှူတယ်လို့အသက်ရှူတဲ့တော်အလုံးဒုက္ခရောက်နေတာဘာဖြစ်လို့အဲ့လိုမတွေးနိုင်တာလဲအတ္တကြည့်လို့ပေါ့ကိုမိလည်းပဲကိုမိလည်းထင်တာလေကိုဖေလည်းပဲကိုဖေထင်တာလေအဲကြောင့်လူတွေလေတော့ကဖြစ်တယ်မလီအမေသေးလို့ငိုတယ်အဖေသေးလို့ငိုတယ်အဲ့လိုအမေပေါင်းများစွာသိနေကြဘာဖြစ်လို့မငိုတာလဲစာနာတာလေကရုဏာဆိုတခြားမဟုတ်ဘူးကိုချင်းစာတရားပဲအဲကြောင့်ကရုဏာဖြစ်ခြင်းတယ်ဆိုဘာလို့ရလဲဆိုရင်သူနေရာမှာအစားထိုးကြည့်ရတယ်သူက compassion လို့ဆိုတာတော့ဘလို့မှကိုတနာလို့မရဘူးလားသူနေရာမှာဝင်စားခံကြည့်လိုက်ကိုမဟုတ်ဘူးသူဆိုရင်ဖြစ်သွားတယ်တော့ကဖြစ်တာပေါ့မင်းကွာငိုရလားငိုမှာပေါ့သူမခံနိုင်လို့ငိုတာလေမင်းလူကြီးဖြစ်ပြီးငိုရလားတော့ပြောလို့မရဘူးလူကြီးဖြစ်ပြီးညည်းရလားပြောလို့မရဘူးဒုက္ခမခံနိုင်ရင်ဒုက္ခဖြစ်မှာပေါ့အဲကြောင့်ကရုဏာဆိုတာကိုချင်းစာတရားပဲဟုတ်ပြီနော်အဲဆိုကရုဏာပေါင်း132တဲ့စမ်းကြည့်ပါမေတ္တာ928ကိုပဲပွားဖို့စိတ်မကူပါနဲ့ကရုဏာနဲ့ပွားကြည့်ပါလောကမှာဆင်ပြေတဲ့လူတွေအများကြီးရှိတယ်အဲ့ဒီပုံကိုယ်တွေလည်းနည်းနည်းစဉ်းစားပေးကြည့်ပါဦးနော်132ဟုတ်ပြီမုရိဒာပွားဖို့အစင်မပြေတာပဲရှိတာမဟုတ်ပါဘူးဗျာအစင်ပြေတာလည်းရှိပါတယ်တဲ့အစင်မပြေတာကြည့်တာများရင်တခါကြရင်လေကရုဏာမဖြစ်မနဲ့တောကဖြစ်တတ်တယ်ဗျသူကမေတ္တာရောင်ဆောင်တာကတဏှာမိဘတွေလေသာသမီကိုချစ်တယ်လို့နဲ့တကယ်ချစ်တာမဟုတ်ဘူးနှစ်နေတာ
မေတ္တာရောက်ဆောင်တာကတဏှာတဲ့ဒီတိုင်းပဲကရုဏာရောက်ဆောင်တာကသောကတဲ့တကယ်ကစင်မပြေတဲ့ပုဂ္ဂိုလ်ကြည့်ပြီးတော့ကိုကကရုဏာပဲဖြစ်ရမှာနာရမယ်လို့ပြောတာမဟုတ်ဘူးဝမ်းနဲ့မယ်လို့ပြောတာမဟုတ်ဘူးအဲ့ဆိုရင်သွားနာတတ်တယ်အဲ့လိုနာစရာအကြောင်းရှိရင်ကြည့်လိုက်မုဒိတာပါစရာလေးတွေကြည့်လိုက်ပါဦးသူစင်ပြေခဲ့ဘူးတယ်လေဗျာအစင်ပြေတာလေးကြည့်ရင်ဝမ်းသာစရာပေါ်လာမှာပေါ့ဒီတိုင်းပဲကိုယ်လည်းစင်ပြေခဲ့ဘူးတယ်လေဗျာအစင်ပြေတော့ပြုံးခဲ့တဲ့မျက်နှာအခုအစင်ပြေတဲ့မှာဘယ်မှာသွားထားတာလဲရုပ်တုထုသလိုထုထားမှဖြစ်နေပြီသူပျော်ခဲတော့ကထားခဲ့တဲ့မျက်နှာတွေကိုလေပြည့်စည်တဲ့အခါမှာသွားပြဖို့အခုကြည့်မုဒိတာပွားပုံတဲ့ရှေးဥစွာမုဒိတာဘာဝနာမပွားတင်တော့မပွားတင်တော့ပုံကိုများပြောနေစကားမပြီးဖြစ်နေကလေးတွေကလေစကားပြောတာများလာရင်စကားပြီးလာတာလူကြီးတွေကစကားပြောတာများလာရင်စကားမပြီးဖြစ်ဘယ်လိုဖြစ်ကုန်လဲမသိပါဘူးဗျာအစားရမှာတိုင်းရင်းသားဆိုတော့စကားပြောတာမပြီးပါဘူးဆိုတော့ခုမှပိုဆိုးနေမုဒိတာဘာဝနာပွားများလို့တဲ့ယောဂီပုဂ္ဂိုလ်တွေဟာချစ်အပ်တဲ့ပိယပုဂ္ဂိုလ်အလယ်လက်ဖြစ်တဲ့မေသတာပုဂ္ဂိုလ်ရန်သူဖြစ်တဲ့ဝေရီပုဂ္ဂိုလ်တွေကိုပထမဆုံးမပွားသင့်ပါဘူးတဲ့ဟုတ်တယ်လေဒါကြီးကိုသွားဝန်းတာတာနဲ့လေမထိန်နိုင်မသိနိုင်ဖြစ်ပြီးတော့တချို့ရှိတယ်မလားဟာတက်ဆိုတာပျော်လုံးလို့လေသေတာအဲ့ကြောင့်အပျော်မလွန်ဖို့ထိန်ရတယ်ဟုတ်ပြီနော်ချစ်ရတဲ့ပိယပုဂ္ဂိုလ်ဟာတဲ့မျက်နှာရှင်ပြတာဥစွာနှုတ်ဆက်ပြောဆိုလေးရှိတာနဝင်ချိုတောင်ပြောတတ်တာချမ်းသာဒုက္ခနဲ့ပြေစုံခြင်းစတဲ့ဂုဏ်ထူးတွေနဲ့မပြေစုံခဲ့ဘူးဆိုရင်ချမ်းသာဒုက္ခနဲ့ပြေစုံခြင်းစတဲ့ဝမ်းမြောက်ခြင်းရဲ့အကြောင်းတွေနဲ့မပြေစုံခဲ့ဘူးဆိုရင်ချစ်ရတဲ့ပိယပုဂ္ဂိုလ်ဖြစ်နေပေမဲ့လို့မုဒိတာရဲ့ဤတဲ့အကြောင်းပဋ္ဌာန်မဖြစ်နိုင်ဘူးတဲ့ဘလောက်ပဲကိုချစ်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်အစင်မပြေတာတခုခုရှိခဲ့မယ်ဆိုရင်မုဒိတာဘလို့မှပွားပြီးလို့မရနိုင်ဘူးတဲ့ဘာဖြစ်လို့ကိုယ်ချစ်တာကိုချစ်တဲ့ပုဂ္ဂိုလ်ကအကောင်းပဲမြင်ကျင်တယ်ဒါပေမဲ့မကောင်းတာလေးတစ်ချက်တွေးလိုက်တာနဲ့တပြိုင်နက်မချစ်နိုင်တော့ဘူးအဲ့ဒီအပြည့်တွေရှိတာမို့လို့ဒါကြောင့်မို့တဲ့ပိယပုဂ္ဂိုလ်ပထမဆုံးမုဒိတာမပွားသင့်ပါဘူးတဲ့မေဇဒပုဂ္ဂိုလ်နဲ့ဝရီပုဂ္ဂိုလ်ကြတော့ဆိုစရာကိုမရှိတော့ဘူးမေဇဒပုဂ္ဂိုလ်အလဲလက်လေဘယ်သူမှန်းမှမသိပဲနဲ့ပြီးတော့ဝေရီရန်သူကတော့မုဒိတာပွားဖို့တော်တော်ကိုစင်မပြေဘူးသူအစင်ပြေတာကြားလေလေအမြင်ကတ်လေလေဟာဘလို့များရတာလဲမျိုးပေါ့နော်သူဘလို့ပဲရပေါ့တကောင်ရမ်းပဲရညင်းနဲ့ပဲရဘာလျှောက်ပြောနေရတာမုဒိတာမပွားနိုင်ဘူးလေဥဒ္ဓမမာတွေကကရုဏာလည်းမထားမုဒိတာလည်းမပွားပဲချင်းရဘာဆိုင်မှတ်လို့ပါတတ်တဲ့အခုထိကိုဦးဇင်းတို့နိုင်ငံခုလည်းမပြီးသေးဘူးမေတ္တာကရုဏာမုဒိတာဥပ္ပခါဆိုတဲ့မြတ်မောဂရတရားတော်တော်နည်းတဲ့ကိုဘာတော့မှမကြည့်ပါဘူးသူများရတော့လည်းဝမ်းမသားကိုရတော့လည်းအပြစ်ပြောကြည့်အောင်ပြောနေကြပါတယ်အတေပိယပုဂ္ဂိုလ်ကိုရှေးဥစွာပွားသင့်ပုံအတေပိယဆိုတာတအားချစ်တာအလွန်ချက်အပ်တဲ့တငယ်ချင်းဖြစ်တဲ့အတေပိယပုဂ္ဂိုလ်ဟာမုဒိတာရဲ့ဤတဲ့အကြောင်းတဲ့ဟုတ်ပြီနော်ရမယ်နော်ခုနပြောတာပိယရိုးချစ်တာနော်အခုကအတိတ်ပိယအဲ့ဒီပုဂ္ဂိုလ်ကိုတဲ့သွန်ဒသဟာယကသုံးဖြင်းဖက်ပြောင်းလောင်ဘက်တငယ်ချင်းတို့ခေါ်ပါတယ်တဲ့အတင်းအဖျင်းပြောဖက်ပေါ့ဗျာအကုန်လုံးမဟုတ်တာဟုတ်တာမဟုတ်တာအကုန်ပြောဖက်အဲ့ဒီပုဂ္ဂိုလ်ဟာတဲ့ပထမဆုံးရှင်နဲ့ပြုံးပြန်ပြီးမှစကားပြောဆိုတဲ့ရှိတဲ့ဝမ်းမြောက်ထိုက်တဲ့တငယ်ချင်းမျိုးပါပဲတဲ့ဟုတ်တယ်ပြောမနာဆိုမနာပုဂ္ဂိုလ်ကလေတွေးတာနဲ့ကိုပြုံးခြင်းစရာဖြစ်နေတာမတူဘူးဒီဆရာတွေးတာပဲဖြစ်ဖြစ်တာမန်ပုဂ္ဂိုလ်တွေးတာပဲဖြစ်ဖြစ်ချက်ချင်းပြုံးပြဖို့လည်းမလွယ်ဘူးဘာဖြစ်လို့မရင်းနှီးဘူးလေပြောမနာဆိုမနာငယ်ကျုံးငယ်နာဖော်တဲ့ပုဂ္ဂိုလ်ကတော့တွေးတာနဲ့ကိုရည်ချင်တာကြုံမှုမှာပေါ့ရည်ချင်တဲ့နောက်မှာတစ်ခါကျရင်မနေ့ကတားတာမင်းမပြောနဲ့တော့ဆိုသူကလူကြားတဲ့ကြောင်အကုန်ရှောက်ပြောတာလေဘယ်တော့ပြောမနာဘူးဘာဖြစ်လို့အတိတ်ပိယတားချစ်တဲ့ပုဂ္ဂိုလ်ပုံအပြည့်မမြင်ဘူးအဲကြောင့် तू ကအဲ့ဒီပုဂ္ဂိုလ်မျိုးကတွေးတာနဲ့တဲ့ဝမ်းသာစရာစကားဘလောက်ပဲကြံတဲ့စကားပြောနေဟေ့ကောင်ကြီးမသေးသေးဘူးလားဟာဆိုအဲ့လိုလုပ်တာ तू ကရင်းနှီးတာဟိုအဲကြောင့် तू က
1မြောက်တဲ့စကားအရင်ပြောလို့ရှိတယ်တဲ့ဟုတ်ပြီနော်ဒါကြောင့်မို့အဲ့ဒီအတိတ်ပိယပုဂ္ဂိုလ်မျိုးကိုပထမဆုံးမုဒိတာပွားလိုက်တဲ့အမေကိုမဟုတ်ဘူးအဖေလည်းမဟုတ်ဘူးတငယ်ချင်းဖြစ်နေတာအဲကြောင့်တငယ်ချင်းဖြစ်သည်လို့သူပြောထားတာလေမုဒိတာပွားတဲ့တည်းမှာပထမဆုံးကတငယ်ချင်းဖြစ်နေတာဟုတ်ပြီနော်အဲ့ဒါမေးဘူးတယ်2003ကဘာဖြစ်လို့သိချရတဲ့ပုဂ္ဂိုလ်ကိုမုဒိတာအရင်ပွားသင့်တာလေတဲ့ပြောမနာဆိုမနာတွေးတာနဲ့ဘာဖြစ်လဲဝမ်းမြောက်စရာစကားကိုပြောတတ်တဲ့အကျင့်ရှိလို့တဲ့ဘလောက်ပဲသူကလေတဝဲဆိုပို့ဆိုးသေးဆံကဒဇင်းနဲ့ဒဇင်းတွေ့ရင်သိကျင်သွားရတော့နားထောင်ကြည့်ဦးစင်းတို့ဆိုရင်မပြောရဲဘူးသူတို့လေအာရပါယာကြီးတိုင်းရင်သားရေဆိုတော့လေအဲ့သူတို့အာရပါယာကြောက်เสียတာကြီးဘေးကလူကြားရင်လေဗမာပြောရမလားငှက်ရင်စားလေဆိုတာတဝဲကငှက်ရင်စားဆိုတာဗိုက်ဆိုင်ရင်စားလို့ပြောတာဆင်မပြေဘူးလေတခါကျရင်ပြောတွေ့ရင်လေဘာပြောဆိုတာဘုကောင်ကနန်သေးသေးရလားတဝဲလို့လေဆိုလိုတာဟေးလူမင်းမသေးသေးဘူးလားတဲ့လောပုံကတွေ့တာတော့မှမင်းမသေးသေးဘူးလားတဲ့အဲ့လူကြီးလမ်းเสียဒါပေမဲ့အဲ့လိုမပြောရင်သူကလေငါ့ဘဝစိတ်ကားတဲ့ထင်တာသူယဉ်ကျေးမှုပေါ့နော်ပိယပုဂ္ဂိုလ်လည်းပွားနိုင်ပါရဲ့တဲ့တနည်းအားဖြင့်ချရတဲ့ပိယပုဂ္ဂိုလ်ရဲ့ချမ်းချမ်းသာသာကောင်းမွန်စွာဝါစာဆင်ရင်ပြုပြင်လျက်ရွှင်လန်းဝမ်းမြောက်မှုဖြစ်နေတာကိုမြင်ရကြားရရင်တဲ့အဲ့ဒီပုဂ္ဂိုလ်လည်းပဲပထမဆုံးမုဒိတာပွားနိုင်ပါတယ်တဲ့ချွင်းချက်တွေပါနော်ဝါစာဆင်ရင်ပြုပြင်လျက်ရွှင်လန်းဝမ်းမြောက်မှုဖြစ်နေတာကိုမြင်ရကြားရရင်လို့ပြောတာမမြင်ရမကြားရင်တော့သွားမလုံးနဲ့အောင်ဟုတ်ပြီနော်ပွားများပုံကတော့တဲ့မောဒတိဝတ္တအယံတတ်တော်ဒီလူဟာဝမ်းမြောက်ဝမ်းသာဖြစ်နေတာပဲအဟောသာတို့အဟောတုတ်ထုကောင်းလိုက်တာလို့ဝမ်းမြောက်တဲ့မုဒိတာဖြစ်ရမယ်တဲ့ဒါလည်းပဲ2003ကမေးဘူးတယ်အတိတ်ပိယပုဂ္ဂိုလ်ရဲ့ပိယပုဂ္ဂိုလ်ရဲ့မေတ္တာအရင်မေတ္တာမုဒိတာအရင်ပွားသင့်ပုံနဲ့ပွားပုံပွားနည်းပေါ့နော်အဟောသာတို့အဟောတုတ်ထုကောင်းလိုက်တာနော်ဆင်းရဲဒုက္ခရောက်နေတဲ့အတိတ်ပိယပုဂ္ဂိုလ်နဲ့ပိယပုဂ္ဂိုလ်ကိုမုဒိတာပွားပုံနဲ့ကြည့်အောင်နော်တော်တော်ကျေးဇူးများတယ်ဗျအဲ့အတင်းဖြင့်ပြောတဲ့တငယ်ချင်းတွေကမကြည့်အောင်ဆင်းရဲဒုက္ခရောက်နေတာတောင်မှလေသူ့ကိုမုဒိတာပွားလို့ရပါသေးတယ်တဲ့ဘလို့ပွားမလဲပေါ့ကြည့်အောင်တကယ်လို့တဲ့အတိတ်ပိယပုဂ္ဂိုလ်တုံဒတငယ်ချင်းအတင်းဖြင့်ပြောဖို့ပြောပဲတငယ်ချင်းပေါ့နော်အဲ့ဒီပုဂ္ဂိုလ်ရဲ့ပြီးတော့ပိယပုဂ္ဂိုလ်တွေရဲ့ဆင်းရဲဒုက္ခရောက်နေမဲ့ဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်ရဲ့အရင်ကချမ်းသာနေခဲ့ရဘုံတွေကိုပြန်လဲအောင်မေးဆင်ခြင်ပြီးတော့ဒီလူဟာအရင်ကစိစဥစ္စာများစွာရှိခဲ့တယ်အထံရန်များခဲ့တယ်အမြဲတမ်းပျော်ရွှင်နေခဲ့တယ်ဆိုပြီးတော့သူရဲ့ဝမ်းမြောက်ဝမ်းသာဖြစ်ခဲ့ပုံအချင်းရကိုအောင်ပြုပြီးတော့မုဒိတာပွားလို့ရပါသေးတယ်တဲ့ကန့်ကြည့်မုဒိတာပွားလို့မရတာဘာကြံသေးတော့ကရုဏာလည်းဒီတိုင်းပဲလေပွားလို့ရတာပဲဟိုမှာပါခဲ့ဘူးတာပဲဘလောက်ပဲမတရားလုပ်ပြီးချမ်းသာလေချမ်းသာတဲ့ပုဂ္ဂိုလ်မုဒိတာပွားမှာပေါ့ကရုဏာနဲ့ပွားလို့ရတယ်သေပြင်ဘာဖြစ်မလဲအဲ့ဒါမျိုးတွေးတော့ကရုဏာပွားလို့ရတယ်လို့ပေါ့အခုကိုယ့်ရဲ့မိတ်ဆွေတွေပြီးတော့ကိုယ့်ရဲ့မိဘတွေအစင်မပြေဘလောက်ပဲကြုံနေပါစေတဲ့အရင်ကအစင်ပြေခဲ့တဲ့အရာတွေကိုအာရုံပြုပြီးတော့မုဒိတာပွားလို့ရပါသေးတယ်တဲ့ပြီးတော့အဲ့ဒီပုဂ္ဂိုလ်ရဲ့နောက်တစ်ချိန်မှာချမ်းသာစားတော့နေထိုင်ရမယ်အခွင့်အလမ်းရှိတာကိုလည်းပဲကြိုတင်မှတ်စာပြီးမုဒိတာပွားနိုင်ပါသေးတယ်တဲ့ကံကြည့်ဘလောက်ကောင်းလဲစိတ်ထားကိုပြင်းတဲ့နည်းပါပဲအဲ့ဆိုအရှိကိုအရှိတန်လက်ခံစရာမလိုဘူးလေဆိုလိုတာကဗျာဆင်းရဲနေရင်ဆင်းရဲတာကိုလက်မခံဘဲနဲ့ချမ်းသာတာကြည့်လိုက်ပေါ့ဒါပဲလေအဲ့ဒါလည်းမေးဘူးတယ်ဆင်းရဲဒုက္ခရောက်နေတဲ့အတိတ်ပိယပုဂ္ဂိုလ်နဲ့ပိယပုဂ္ဂိုလ်ဘယ်လိုမုဒိတာပွားမလဲဆိုတာ2005တဲ့95 2000 3နှစ်ပေါ့နော်95 2000မုဒိတာဆက်လက်ပွားများပြီးအပ္ပနာဖြစ်ပုံသူလည်းဇံရတယ်ပေါ့နော်ရပုံတော့တူတူပဲ132ပဲ
ဘာလို့ဆိုတော့တဘာတဲ့ပွားတာကိုအဲ့ဆိုကရုဏာနဲ့တူမှာပေါ့ဒီလိုမျိုးအတိတ်ပိယပုဂ္ဂိုလ်တိတ်ချရတဲ့ပုဂ္ဂိုလ်ပိယပုဂ္ဂိုလ်တာမန်ချရတဲ့ပုဂ္ဂိုလ်တွေကိုအဖက်ဖက်မုဒိတာပွားများမယ်ဆိုရင်မေဇတာပုဂ္ဂိုလ်မောမုဒိတာပွားပြီးမေဇတာပုဂ္ဂိုလ်ပြီးတော့ယန္တုကိုအစဉ်တိုင်းပွားရမယ်အစဉ်တိုင်းတော့ပရမအတိတ်ပိယအတင်းအဖြစ်ပြောဖို့ပြောပဲပြီးမှပိယချရတဲ့သူတွေပြီးမှမေဇတာကိုမသိတဲ့သူတွေပြီးတော့ဝေရီယန္တုတွေယန္တုဆိုကိုမကြိုက်တဲ့သူတွေပေါ့ဗျာအဲ့ဒါစင်တိုင်းတော့သူပြောတာစင်တိုင်းအတိတ်ပိယပိယမေဇတာဝေရီတဲ့အစနဲ့ပွားများမယ်ပြီးတော့ကိုနဲ့အတူအညီအမျှသီမာတန်ပိဒပြုပြီးကိုဝန်တာတဲ့ပုံစံတိုင်းသူလည်းဝန်တာနေတာသူဝန်တာတဲ့ပုံစံတိုင်းကိုလည်းဝန်တာနေတာတသားတဲ့ဖြစ်သွားရင်အဲ့ဒါဇံရပြီပဲဟုတ်ပြီနော်မေတ္တာဘာဝနာလိုပဲအပ္ပနာတိတိဖြစ်နိုင်ပါတယ်တဲ့မုဒိတာပွားပုံတရား30နဲ့တူတူပဲတော့တပါးတဲ့ကိုလာမနော်ဥပ္ပခါပွားပုံဥပ္ပခါဘာဝနာပွားခြင်းတဲ့ယောဂီပုဂ္ဂိုလ်ဟာမေတ္တာဘာဝနာစတဲ့အရာတွေကိုပွားများတဲ့အတွက်ရရှိထားတဲ့စတုကနီးနဲ့ဇန်3ပါပစ္စကနီးနဲ့ဇန်4ပါကိုရရှိထားရမယ်တတိထားအဲ့ဒါချွန့်ချက်ပဲလောကမှာနေတဲ့ပုဂ္ဂိုလ်တွေကဘလို့မှဥပ္ပခါရင်ထားလို့မရအောင်ဇန်ရထားမှပြောတာရှင်းရှင်းလေးဒီတက်မပူဒီတက်မပူတော့ဘူးအဲ့ဒါလူတွေကဒီကောင်ဥပ္ပခါထားလိုက်ပါကွာချမ်းချမ်းဖန်ဖန်ဘလို့ဥပ္ပခါတော့ထားလို့ရမှာလေသူတို့ကဂီယူမဆိုင်တာဥပ္ပခါလို့ထင်တယ်မဟုတ်ဘူးဂီယူမဆိုင်တာဥပ္ပခါပြောတာမဟုတ်ဘူး feeling မရှိတာဥပ္ပခါလို့ခေါ်တာနားလည်းမနာဘူးသာလည်းမတာဘူးလှုပ်ရှားရှိတာကိုလှုပ်တာပမာဥပ္ပခါထားလိုက်ပါကွာဆိုတာဂီယူမဆိုင်တော့တာမှားလိုက်လေချင်းကြည့်ဥပ္ပခါပွားတာနော်မေတ္တာဘာဝနာစတဲ့အရာတွေကိုပွားများပြီးရရှိထားတဲ့စတုကနိနဲ့ဆိုဇန်3ပါပစ္စကနိနဲ့ဇန်4ပါကိုရှာရှိထားဖို့လိုအပ်တယ်အဲ့ဒါမှဥပ္ပခါစစ်မှာပေါ့ဥပ္ပခါပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်မရဘူးပစ္စမဇန်တစ်ခုပဲရတယ်သူကတစ်ခုပဲဒါပေမဲ့အခြေခံရလာပြီးရင်သူပွားရင်ရလွယ်တယ်အဲကြောင့်သာမန်လူဒန်းစားတရားဥပ္ပခါပွားလို့ကိုမရအောင်အနည်းဆုံးဘာလို့လဲဇန်လို့လဲဒါဆိုရင်မေတ္တာထားလို့မရဘူးလားရတာပေါ့ကရုဏာမုဒိတာဒါပဲရှိမှာပေါ့ပြီးတော့ခြေပွန်တဲ့တတိယဇန်မှာထပြီးခြေပွန်တော့ကျွမ်းကျင်တာပြောတာဝတိပေါ့တတိယဇန်ထပြီးဒါတတိယဇန်ထပြီးဆိုတာကတခြားပြောတာမဟုတ်ဘူးနော်စတုကနိနဲ့ပြောလို့ဟုတ်ပြီနော်ပစ္စကနိနဲ့ပြောရင်စတုတ္ထဇန်ကထပြီးတိရှိဘာဝနာ3ပါးတွေအပြည့်ဟုတ်တယ်မေတ္တာကရုဏာမုဒိတာအပြည့်ပါတယ်ဗျအဲ့ဒါဘက်လိုက်သေးတယ်သူကဘာလို့ဆိုတော့ချစ်သူတွေမုန်းသူတွေပါလာလေဥပ္ပခါမှမရှိဘူးချစ်သူလည်းမရှိဘူးမုန်းသူလည်းမရှိဘူးအဲကြောင့်ရှေ့ဘောင်းနာ3ပါးအပြည့်အဲ့လိုအပြည့်မြင်ဖို့ကလည်းမလွယ်ဘူးအမေဘလို့အပြည့်မြင်ပါလေအဖေဘလို့အပြည့်မြင်ပါလေချစ်နေတာဟိုဒီတိုင်းပဲရန်သူကိုရောဘလို့ချစ်နိုင်ပါလေအပြည့်မြင်နေတာဟိုအဲကြောင့်သူတို့အမေအဖေရဲ့ရန်သူရဲ့တသားတည်းထားဖို့မဖြစ်နိုင်ဘူးအလုံးမှမဖြစ်နိုင်ဘူးအဲကြောင့်ဥပ္ပခါထုဆန်းတာဘာဝနာနဲ့ဥပ္ပခါရဲ့အကျိုးအနေနဲ့ဒါတူတူပါပဲပြည့်ကိုသိရမယ်အကျိုးကိုသိရမယ်တဲ့မေတ္တာစားတဲ့ဘာဝနာ3ပါးတော့အပြည့်ကိုရှုဆင်ခြင်းရခြင်းကြောင့်ဘာဖြစ်လို့မေတ္တာကရုဏာမုဒိတာကောင်းရတာနဲ့အပြည့်မြင်ပြီးတော့ဆင်ခြင်ရတာလဲပေါ့မေတ္တာစားတဲ့ဘာဝနာ3ပါးဟာချမ်းသာကြပါစေစသည်ဖြင့်တရားတို့မှာယူရမျက်နှိုးတဲ့နှလုံးသွင်းမှုနဲ့ရှင်တယ်ချစ်ချင်းမုန်းခြင်းအနီးမှာကျက်စားတယ်သမဏတာနဲ့ရှင်တဲ့အတွက်ယုံရင်ကြံ့တတ်တဲ့သဘောရှိတယ်ဒီသဘောတရားတွေကြောင့်မေတ္တာစားတဲ့ဘာဝနာ3ပါးအပြည့်ကိုရှုဆင်ခြင်ရတာပါတဲ့ကန့်ကြည့်သမဏတာပျော်ရွှင်တာအပြည့်မကောင်းဘူးတဲ့ငြိမ်းချမ်းတာကောင်းတာပေါ့လောကမှာရှိတဲ့ပုဂ္ဂိုလ်တွေကငြိမ်းချမ်းတာတဲ့ပျော်ရွှင်တာကိုလိုချင်တယ်အခုခရစ်စမတ်လိုချင်တယ်လေသူတို့ရမယ်ဆုတောင်းဒီနေ့တော့မရတော့တရားဝင်ကြော်ညာတာတွေ့တယ်သတင်းမှတွေ့လိုက်တယ်ခရစ်စမတ်မလုပ်ပါတဲ့လောက်ကြလေမရတော့ဘူးပျော်မဲ့ရက်ကိုပဲမျောနေတာဘယ်နည်းပြောမလဲဒီဘယ်နည်းသိမဲ့ရက်ကိုကြတော့ဘယ်သူမှမတွေ့ဘူးဒီတိုင်းပဲငြိမ်းချမ်းနေရမယ့်ရက်ကဘယ်နည်းမှရှိမှာပါလေလုံးဝမတူဘူးဗျဒီလူတွေဘယ်လိုလူလဲမသိဘူးပြောမဲ့ရက်နဲ့ငြိမ်းချမ်းမဲ့ရက်ကိုရွေးခိုင်းရင်
ညဉ့်ညံ့တာပြင်းစရာကြီးဆိုဒါဒီလိုလာတာအဲကြောင့်ပျော်ရွှင်မှုရဲ့အပြည့်ကိုမြင်အောင်ကြည့်ရမယ်အဲ့ဒါမှငြိမ်းချမ်းမှာဟုတ်ပြီနော်အဲ့ဒါမေတ္တာစတဲ့ဘာဝနာသုံးပါးအပြည့်ကိုရှုစစ်ခြင်းလိုက်ပါဒီလိုဆင်ခြင်မှဘာဖြစ်မလဲဥပ္ပခါခီးမဆက်ပဲနေနိုင်မှာပျော်တဲ့ပုဂ္ဂိုလ်ကြည့်တော့ကိုကလည်းပျော်မိတယ်လေပြက်တဲ့ပုဂ္ဂိုလ်ကြည့်တော့ကိုကလည်းပြက်မိတယ်မယုံမရှိနေဗျဦးဇင်းတော်လည်းပဲကိုရဲ့ဘဝကိုသာလေလိုက်လျောညီထွေနေအောင်နေနိုင်အောင်မကြိုးစားပေမဲ့တခါကျရင်လိုက်လျောညီထွေနေအောင်ကြိုးစားတယ်လို့ဖြစ်နေတတ်တယ်ပျော်တဲ့ပုဂ္ဂိုလ်တွေ့ရင်ဘာဖြစ်လဲကိုကပျော်မိတယ်ပြက်တဲ့ပုဂ္ဂိုလ်တွေ့ရင်အလိုလိုကိုကပြက်တာအချိုးမပြေလေကိုအဟုတို့များလေးပဲသူချိုးမပြေတာကိုကဂယူဆက်ဆက်မလို့လေအဲ့ဒါကိုပြောမိတယ်ကွာကိုပြောရတယ်ဘာမှဖြစ်တာမဟုတ်နောက်ဆုံးတော့ကိုအဟုတို့ဖြစ်ကြံခဲ့တာပဲဟုတ်ပြီနော်အဲ့ဒါကြောင့်ဥပ္ပခါထားခိုင်းတာဥပ္ပခါရဲ့အကျိုးကိုရှုဆင်ခြင်းအကြောင်းတဲ့ဥပ္ပခါငြိမ်သက်တဲ့သဘောတန်တသဘာဝငြိမ်ချမ်းတာဗျအဲ့ကြောင့် तू ကမြင့်မြတ်တာပေါ့ပျော်စရာနဲ့စာရင်ငြိမ်ချမ်းတာပိုကောင်းတယ်လေဗျအဲ့ကြောင့်ငြိမ်သက်တဲ့သဘောရှိတဲ့အတွက်ဥပ္ပခါအကျိုးကိုဆင်ခြင်ရတာပါတဲ့မေတ္တာစတဲ့ဘာဝနာ၃ပါးတို့ချစ်ချင်းမုန်းချင်းအနည်းမှဖြစ်ပုံတဲ့မေတ္တာဟာရာဂရဲ့အနည်းပါးမှဖြစ်တယ်သိကြတယ်တခါကျရင်လေမသေးကွဲဘူးချစ်တာလားမေတ္တာထားမိတာလားမသေးကွဲဘူးချစ်တာနဲ့မေတ္တာမဆိုင်ဘူးလောဘနဲ့အာဒေါသဆက်ကျင်ပဲဘာမှဆိုင်လောဘကအကုသိုလ်စေတသိက်လေဗျာအာဒေါသကသောဘနာစေတသိက်လေဘာဆိုင်မလဲဘာဆိုင်ဒါပေမဲ့လူတွေကပြောတယ်ဗျာအမေမင်းကိုမေတ္တာရှိနေပြီဆိုပဲဘာဆိုင်မေတ္တာရှိရမှာတော့ပြောလိုက်မင်းကိုတဏှာဖြစ်နေပြီပြောပေါ့အဲ့လိုပြောရင်ရိုင်းတာကိုလူတွေကမကြိုက်ဘူးခက်တာလေပြောခံတဲ့ပုဂ္ဂိုလ်လည်းညာခံနေတာဟုတ်အဲ့လိုပြောရဘူးမေတ္တာရှိတယ်လို့ပြောလို့ပုံကဘာမေတ္တာရှိတယ်ပြောမှာမေတ္တာရှိရင်မပေါင်းဘူးတဏှာရှိမှပေါင်းတာဘာဖြစ်လို့တဏှာ attach လေသူကကတ်တာမေတ္တာမကတ်ဘူးဘာတော့မှမကတ်ဘူးမေတ္တာမှာအစေးမရှိဘူးတဏှာမှာအစေးရှိတယ်မေတ္တာရှိရင်သူချစ်ချစ်မချစ်ချစ်လေပျော်နေရမှာပေါ့ပျော်သေးတယ်သူတို့မရတော့ဘာဖြစ်လဲအချစ်ကဆုံးလုံးချင်းတယ်မရလို့ပြောတာရှောက်ပြောနေဟုတ်တယ်လည်းမဟုတ်ရာဂရဲ့သဘာဝပြောပြတာနော်ဒါမဲ့သူတို့ထင်တာဘာထင်တယ်မေတ္တာလို့ထင်တာအဲကြောင့်မေတ္တာရာဂရဲ့အနည်းမှဖြစ်တဲ့အတွက်မေတ္တာလားရာဂလားမလဲခွဲဘူးမေတ္တာဘေးကင်းစေခြင်းတယ်ကိုယ်ချမ်းမှာစိတ်ချမ်းသာစေခြင်းတယ်ဘောချမ်းသာဖြတ်သန်းစေခြင်းတယ်အဲ့ဒါလွတ်လွတ်ကျွတ်ကျွတ်ကိုနဲ့မဆိုင်မှုလေကိုနဲ့မှမနေလဲဘာမှဖြစ်ဘူးမိဘတွေဒီတိုင်းပဲသားသမီးကိုချစ်တယ်မေတ္တာထားဆိုဘယ်ကလားအနားမှာရှိနေစေချင်တာအဝေးသွားရင်လေမျောနေတာကောင်းတဲ့တန်ကြရင်ပြောနေပြန်ရောအဲ့ဒါကိုမေတ္တာလို့ထင်တာမဟုတ်ဘူးဟုတ်ပြီနော်ဒါအပြစ်ကိုနားလည်ဖို့ဒါကြောင့်မေတ္တာရာဂအနည်းမှဖြစ်တယ်ကရုဏာကြတော့တဲ့ကာမဂုဏ်မှမိတဲ့နှလုံးမှတ်သားရမှုရဲ့အနည်းပါးမှဖြစ်တယ်တောကပေါ့ဗျာကရုဏာဆိုတော့တောကနဲ့နီးတယ်တော်တော်နီးတာတခါကျရင်တဏှာတာလားသမုတ်ကိုတောကဖြစ်တာလားမသေးခွဲဘူးဗျဆိုပါစို့ဗျာကျွန်တော်ကားနဲ့သွားရင်းနဲ့မိဘမှာကားရက်ရောရက်တော့တောင်စားလေးလာတောင်းတယ်အကိုရမဆိုပေးမဲ့ကြံတော့ရှိသေးတယ်မိရစိတ်တော့ထွက်သွားတာနောက်ကဟွန်တိတာဟုတ်အဲ့ဆိုတနာဘာမပေးလိုက်ရဘူးဆိုတာကကရုဏာမဟုတ်ဘူးတော့ကကရုဏာကသူဒုက္ခလွတ်စေခြင်းတာတောင်းစားတဲ့ဘဝမှာလွတ်ပါစေမပေးရတဲ့ဘာမှဖြစ်ဘူးဒါပေမဲ့အခုမပေးလိုက်ရဘူးဒီတိုင်းပဲတငယ်ချင်းလာတောင်းတဲ့အခါမှာပေးခြင်းတယ်ဒါပေမဲ့ဆင်မပြေကိုကလည်းဆင်မပြေဘူးလေဆင်မပြေတော့ဘယ်လိုပြောမှန်းလည်းမသိနောက်ဆုံးတော့လိန်လိန်ရတာပေါ့လေစိတ်ထဲမှာမကောင်းဘူးမပေးလိုက်တာအဲ့ဒါကကရုဏာမဟုတ်ဘူးတော့ကအဲ့ဒါကရုဏာနဲ့တော့ကမကွဲဘူးဗျကရုဏာဆိုတာကပြည့်စုံတခုပေးရတာမျိုးမဟုတ်ဘူးသူကြုံတွေ့နေရတာလွတ်ရင်ပြီးရောတချို့ဟာကြတော့ကိုကနေတော့သူ့ကိုလွတ်အောင်လုပ်ပေးလို့ရတယ်ခဏပဲရတာတောင်းစားတဲ့လူတယောက်သူ့ဘဝမှာဒုက္ခကလေတသက်လုံးကိုပေးနိုင်ရင်တနတ်စာပဲပေးနိုင်မှာပေါ့သူတို့ကခဏပဲကင်းတာလေအမြဲတမ်းမကင်းဘူးကရုဏာအမြဲတမ်းကင်းစေချင်တာအဲကြောင့်ဒုက္ခမှာလွတ်ပါစေတောင်းစားတဲ့ဘဝမှာလွတ်ပါစေ
လို့စီကျင်တာအဲ့ဆိုရင်ကိုကပေးလိုက်လေတက်တက်စားလည်းကိုကပေးနိုင်တာမဟုတ်ဘူးဒါကြောင့်ကရုဏာနဲ့ဒါနမကွဲဘူးဗျဒါနကပေးတာကရုဏာကဒုက္ခလို့စီကျင်တာဒါပေမဲ့ဒုက္ခသက်သာအောင်ဒါနနဲ့ဥစဉ်တော့နည်းနည်းပေးတာကိုဒါကရုဏာလို့ထင်တာမဟုတ်ဘူးတခြားစီဟုတ်ပြီနော်မုဒိတာတဲ့ကာမဂုဏ်မှီတဲ့ဝမ်းမြောက်ဝမ်းသာမှုရဲ့အနိဗ္ဗာန်မှာဖြစ်တယ်ဟုတ်တယ်ဗျကာမဂုဏ်ဆိုတော့ဒီတဲ့တိုင်းပဲဗျရူပသတ္တကန္နာရတ္တဖောတ္တပယောရရင်လည်းရမယ်မရခြင်းလည်းမရဘူးလေတနည်းအားဖြင့်တဲ့မေတ္တာစတဲ့ဘာဝနာ၃ပါးချမ်းသာကြပါစေဆင်းရဲမှလွတ်ပါစေဝမ်းမြောက်ပါစေလို့နှုံသွင်းပြီးတော့အစီဘွားကိုလူလာခြင်းသဘောရှိတဲ့အတွက်ချစ်ချင်းနဲ့နှိစက်တယ်တဲ့ဟုတ်တယ်ဗျချမ်းသာပါစေဆိုလဲဆင်ပြေစေချင်တာပဲလေဒုက္ခမှလွတ်ပါစေဆိုတာလဲဆင်ပြေစေချင်တာပဲဝမ်းမြောက်ပါစေဆိုတာဆင်ပြေစေချင်တာပဲတဲ့ဘာနဲ့နေဆိုရင်ချစ်ချင်းနဲ့နေတယ်မိမိအလိုတိုင်းမဖြစ်တာကိုအကြောင်းပြုတော့ဒေါသဒေါမနတာများဖြစ်နိုင်တဲ့အတွက်မုံခြင်းနဲ့လည်းနေတယ်တဲ့ကိုကအဆင်ပြေစေခြင်းနဲ့သူအဆင်မပြေရင်ကိုကတော့ကဖြစ်ရမယ်ဟုတ်ပြီနော်အဲကြောင့်ချစ်ချင်းမုံခြင်းနဲ့တိတ်နှိစက်တယ်တဲ့ပထမဆုံးဥပက္ခပွားသင်တဲ့ပုဂ္ဂိုလ်ဘသူကိုအရင်ဥပက္ခပွားမလဲပေါ့ယောဂီပုဂ္ဂိုလ်ကမေတ္တာစတဲ့ဘာဝနာ၃ပါးတို့ရဲ့အပြည့်နဲ့ဥပက္ခအကျိုးအနည်းနဲ့ကိုရှုဆင်ခြင်ပြီးတဲ့နောက်ပထမဆုံးပင်ကိုပကတိအပြည့်မချစ်မမုံအလလန့်ကြောင်းမြန်ဖြစ်သွားတာဗျကရုဏာမုဒိတာပွားတဲ့အခါမှာမေဇတာပုဂ္ဂိုလ်ဘယ်တော့မှရင်မလာဘူးမေတ္တာလည်းမလာဘူးချစ်တဲ့ပုဂ္ဂိုလ်မချစ်တဲ့ပုဂ္ဂိုလ်ကလာတာအခုကြောင်းမြန်ဖြစ်သွားတာမေဇတာကိုမသိတဲ့ပုဂ္ဂိုလ်ပြီးတော့မချစ်မိတဲ့ပုဂ္ဂိုလ်မမုံမိတဲ့ပုဂ္ဂိုလ်ဟာစားမှာအဲကြောင့်အလယ်လိုက်ဖြစ်တဲ့မေဇတာပုဂ္ဂိုလ်ကိုလစ်လျူရှု၍ဥပ္ပခဘာဝနာကိုပွားရမယ်တဲ့အဲ့ဒါမေးဘူးတယ်ဥပ္ပခပထမဆုံးပွားသင်တဲ့ပုဂ္ဂိုလ်1992အပ္ပနာဖြစ်ပုံဇံရပုံပေါ့နော်မေဇတာပုဂ္ဂိုလ်ကိုဥပက္ခပွားပြီးပိယပုဂ္ဂိုလ်သောန္ဒဘာယအတိတ်ပိယပုဂ္ဂိုလ်ဝေဒီပုဂ္ဂိုလ်နော်စင်တိုင်းလာတာနော်ပထမဆုံးကမေဇတာဒုတိယကပိယတတိယကသောန္ဒဘာယစတုဒ္ဓကဝေဒီကဘရောမှထိတ်တန့်ရောက်မလာဘူးရန်သူအဲ့မုံရတဲ့လူရဘရောမှထိတ်တန့်ရောက်မလာဘူးဗျအမြဲတမ်းတော့နောက်မှနေရတာအစင်တိုင်းပွားများပါမယ်တဲ့ပြီးတော့ကိုနဲ့တကွတိမာတံမေတ္တာပြုပြီးကိုနဲ့တသားတည်းဖြစ်အောင်လုပ်တာပြောတာတိမာတံမေတ္တာစွမ်းပြီးဖြစ်လာတဲ့သမထနိမိတ်ကိုအကျိန်များစွာမှီဝဲခဲ့မယ်ဆိုရင်စတုကနိနဲ့စတုဒ္ဓဇံအပ္ပနာဖြစ်ပါလိမ့်မယ်တဲ့စတုကနိဆိုရင်နောက်ဆုံးကဇံကစတုဒ္ဓဇံပဲလေပစ္စကနိဆိုရင်ပစ္စမဇံပေါ့အဲ့ဒါလည်းမေးဖို့တယ်1992ပထဝီကတိုင်းကိုပွားပြီးတတိယဇံရတဲ့ပုဂ္ဂိုလ်ဟာဥပ္ပခစတုဒ္ဓဇံမဖြစ်ဟုတ်ပြီနော်တတိထားသူကမေးစက်ဖြစ်လာတာကိုဥပ္ပခဆိုတာသူကဗြဟ္မဝိရာအုပ်စုလေပထဝီကတိုင်းပွားရင်လည်းပဲဇံရမှာပဲအဲ့ဆိုရင်တခြားကမ္မထံကိုပွားများပြီးဇံရတဲ့ပုဂ္ဂိုလ်တွေကဥပ္ပခဘာဝနာကိုပွားသင့်မပွားသင့်ဖြစ်မဖြစ်ဟုတ်ပြီနော်ကြည့်အောင်ပထဝီကတိုင်းကိုပွားများပြီးတတိယဇံရတဲ့ပုဂ္ဂိုလ်ကဥပ္ပခစတုဒ္ဓဇံမဖြစ်နိုင်ဘူးတဲ့မရဘူးတဲ့ကန့်ကြည့်သူအကန့်နဲ့သွားတာဘာဖြစ်လို့ဆိုတော့အာယုံမတူလို့တဲ့ပထဝီကတိုင်းဟာတတိယဇံအာယုံမှာပထဝီကတိုင်းဝန်တူမှမတူတာတော်ပညာမဟုတ်ဘူးလေသူကပထဝီလေအာယုံမတူဘူးတဲ့ကတ်လို့မရဘူးတဲ့မေတ္တာစတဲ့ဘာဝနာတွေကိုပွားများပြီးတတိယဇံကိုရတဲ့ပုဂ္ဂိုလ်ဖြစ်မှသာဆိုတာ only မေတ္တာကရုဏာမုဒိတာဆိုတဲ့အဲ့ဒီ၃ပါးထဲကတိုက်တဲ့တစ်ပါးကိုပွားခဲ့စတုကနိနဲ့ဆိုရင်တတိယဇံရထားမယ်ပစ္စကနိဆိုရင်စတုဒ္ဓဇံရထားမယ်အဲ့ဒီပုဂ္ဂိုလ်မှဥပ္ပခပွားလို့ရတယ်ကျန်တဲ့ပုဂ္ဂိုလ်လုံးဝမရဘူးအဲ့ဆိုရင်ကမ္မထံ40ရှိတယ်ဇံမရတဲ့ကမ္မထံ10ပါးလားမသိဘူး10ပါးမေးတော့မေးနေပြီတရားတော့ဗုဒ္ဓနုဒတိဓမ္မနုဒတိသံဃာနုဒတိသီလနုဒတိသံဃာနုဒတိဒေဝဒနုဒတိပြီးတော့ဥပဒမမရနိုင်ဘူးအဲ့ဒါရဇံမရဘူးဟုတ်ပြီဇံရစီတဲ့ကမ္မထံထဲမှာတောင်မှလေပထမဇံသိတန်ရတဲ့ကမ္မထံရှိသေးတယ်အာတုဘ10ပါပထမဇံသူကပထမဇံရောက်နေမရဘူးလေဥပ္ပခါရဖို့အတွက်အနည်းဆုံးတတိယဇံရထားရမယ်တတိယဇံရဖို့ဆိုရင်ဇံအလုံးရနိုင်တဲ့ကမ္မထံပွားများမှာအဲ့ကြောင့်ကတိုင်း10ပါကတိုင်းရတော့တားကောင်းတယ်
သူကအကုန်ရတယ်ဘာဖြစ်ဆိုတော့ပြန်လို့ရတဲ့အဆင့်ကိုသူလုပ်ပေးတာလေပြန်လို့ရတဲ့အဆင့်ဆိုတော့ပစ္စမစံရပြီးမှရတာအဲကြောင့်ကတိုင်းဆဲကတော့ confirm ပေါ့ဟုတ်ပြီကြိုက်တဲ့တပတ်ပွားကကတိုင်းတဲ့ကဘယ်ဇံကိုရတာဘလို့နိနဲ့မှဥပကဇံမရနိုင်ဘူးဟုတ်ပြီနော်ဘာလို့ဆိုအာယုံမတူလို့ဒါဆိုရင်မေတ္တာကရုဏာမုဒိတာအာယုံတူလို့ပေါ့သူကသရဝပညာအာယုံလေမေတ္တာကရုဏာမုဒိတာဟုတ်ပြီနော်အဲကြောင့်မေတ္တာစတဲ့ဘာဝနာကိုပွားများပြီးတတိယဇံရတဲ့ပုဂ္ဂိုလ်ဖြစ်မှသာဥပက္ခစတောရဇံဖြစ်နိုင်ပါတယ်ဘာဖြစ်လို့ဆိုတော့အာယုံတူလို့ပါသူတို့ကြတော့အာယုံတူတယ်ပုဂ္ဂိုလ်သရဝပညာချင်းတူတယ်ဟုတ်ပြီနော်မေတ္တာစတဲ့ဘာဝနာနဲ့ဥပက္ခဘာဝနာတို့အာယုံမှာသရဝပညာအာယုံချင်းတူတူပဲသူကသက်ရှိကိုအောင်ပြုတာလေမှတ်ချဲဥပက္ခ132ပါးဖြစ်ပုံကိုကရုဏာတိုင်းမှန်အဲဆိုရင်ကရုဏာ132မုဒိတာ132ဥပက္ခ132ပေါ့ဟုတ်ပြီနော်မေတ္တာကတော့928ဟုတ်ပြီကြည့်အောင်ထွေမှတ်ပွဲ42မှာဘာဖြစ်လို့မေတ္တာမြည်တာလဲလို့မေးရင်ပေါ့နော်မေတ္တာရဲ့အဓိပ္ပာယ်လို့သိဖို့အစီဘွားကိုပြုလို့သောအဖြစ်ချစ်တတ်သောကြောင့်မေတ္တာတဲ့မေတ္တာဆိုတာအစဉ်ပြေစေခြင်းတာကောင်းတာပဲရစေခြင်းတာစီဘွားဖြစ်စေခြင်းတာအဲ့ဒါမေတ္တာပဲတဲ့တနည်းတဲ့မေတ္တာခေါ်မိတ်ဆွေမှဖြစ်လို့မေတ္တာတဲ့ကိုမိတ်ဆွေတရားကိုမကောင်းတာဖြစ်ကိုမဖြစ်စေခြင်းဘူးမိတ်ဆွေမဖြစ်ရင်သာမကောင်းတာဖြစ်စေခြင်းတာလေအဲကြောင့်မိတ်ဆွေပေါ်မှာထားတဲ့စိတ်မျိုးကိုမေတ္တာလို့ခေါ်တယ်တဲ့ဟုတ်ပြီနော်တနည်းအားဖြင့်ချမ်းသာစေလိုခြင်းသဘောဟာမေတ္တာခေါ်မိတ်ဆွေတန်တန်မှာဖြစ်လို့မေတ္တာတဲ့မေတ္တာလေးပဲ၃မျိုးပေါ့မိထားတယ်နော်1009ကဘာကြောင့်မေတ္တာခေါ်တာလဲနော်အစီဝါကိုပြုလို့သောအဖြစ်ချစ်တတ်လို့မေတ္တာမိတ်ဆွေပေါ်မှာဖြစ်တတ်လို့မေတ္တာချမ်းသာစေလိုတဲ့သဘောဟာမေတ္တာခေါ်မိတ်ဆွေတန်တန်မှာဖြစ်တတ်လို့မေတ္တာမေတ္တာရဲ့လက္ခဏာစသည်တဲ့မေတ္တာဟာသရဝတို့ရဲ့အကျိုးစီးပွားကိုပြုကျင့်သောအခြင်းအဖြစ်ဖြစ်ခြင်းလက္ခဏာရှိပါတယ်သူများရဲ့အကျိုးစီးပွားကိုရွက်ဆောင်ပေးတဲ့ကိစ္စရှိတယ်ဟုတ်တယ်မေတ္တာဆိုကိုယ်ကိစ္စမဟုတ်ဘူးသူများအတွက်လုပ်ပေးတဲ့ကိစ္စရန်ညို့အာကာရကိုပယ်ဖြောင်းခြင်းလျင်ဉာဏ်အားရှိယူခြင်းတဲ့ပိစုပဋ္ဌံဟုတ်တယ်မေတ္တာရှိပြီဆိုရင်တွေ့ကြည်လားရန်ညို့ဆိုတာလုံးဝကင်းတယ်သရဝတို့ရဲ့နှစ်သက်မျက်နှာဖွယ်ဖြစ်ကိုရှုမြင်ခြင်းဆိုတဲ့ယောနေသောမနတိကားလျင်ဒီတော့အကြောင်းရှိတယ်ဟုတ်တယ်စိတ်ကောင်းရှိမှမေတ္တာပွားလို့ရတာလေဗျာပြပါဒခေါ်ဒေါသရဲ့အဝေးကွာငြိမ်းခြင်းဟာမေတ္တာရဲ့ပြည့်စုံခြင်းတဲ့မေတ္တာပြည့်စုံတယ်ဆိုတာဘာကင်းသွားလဲဒေါသကင်းသွားတာပြောတာခင်မဲ့တွေ့တာချစ်ခင်ခြင်းဟာမေတ္တာရဲ့ပြည့်စုံခြင်းတဲ့ဒါကြောင့်မချစ်နဲ့ချစ်တာဝိပတ္တိမေတ္တာပြည့်တယ်အဲ့ဒါကိုသံတရားဖြစ်အောင်မှာခုနသူပြောခဲ့ပြီးပြီမေတ္တာနဲ့အနိကယံသူဟာရာဂချစ်ချင်းမလွယ်ဘူးဒါကြောင့်ဘလောက်ပဲအမေကိုချစ်တယ်ပြောအမေဒုက္ခရောက်ကြည့်မေတ္တာမထားနိုင်ဘူးပောက်ကဝင်လာတယ်စမ်းကြည့်အဲကြောင့်မချစ်ပါနဲ့မမုန်းပါနဲ့ပြောတာလူတွေကမကြိုက်ဘူးမချစ်အောင်မမုန်းအောင်လုပ်လို့ရတယ်ဗျတော်တော်များများပေါ့တွေးတာပေါ့နော်ချစ်တာကလောဘမုန်းတာကဒေါသလောဘဒေါသကင်းမှချစ်ချင်းမုန်းချင်းကင်းမယ်လို့ထင်တာဗျမဟုတ်ဘူးဇန်နဲ့လည်းပဲကင်းအောင်လုပ်လို့ရတယ်ဇန်မရခင်လည်းပဲအခုမေတ္တာကရုဏာနဲ့လည်းပဲချစ်ချင်းမုန်းချင်းကင်းအောင်လုပ်လို့ရတယ်အဲ့လိုမဟုတ်ရင်စူးပန်ပြီးကျင့်သုံးရင်လည်းပဲချစ်ချင်းမုန်းချင်းကင်းအောင်လုပ်လို့ရတယ်ရှင်သာရိပုတ္တရာအလောင်းတော်ချစ်ခဲ့လို့မှားခဲ့တာမှားမုန်းခဲ့လို့မှားခဲ့တာမှားကြောင့်သူကအရတ္တမဲအရတ္တဘုမရမချင်းဘသူ့ကိုမှမချစ်ပြရစေနဲ့ဘသူ့ကိုမှလည်းမမုန်းပြရစေနဲ့တဲ့ရှင်သာရိပုတ္တရာအလောင်းရဲ့အားလာချက်အဲ့ဒါပဲဘသူမှလည်းမချစ်တတ်ဘူးဗျာသူကအမေဖြစ်နေပါစေမချစ်ဘူးတိတ်ထူးဆန်းတာပဲအဲ့လူကြီးကအဲ့ဒါဇတ်တော်မှာတိုက်ရိုက်ပါတယ်သူရဲ့အားသာချက်ဘသူမှလည်းမုန်းဘူး
ဒါမဲ့ဆိုမို့အိတ်တာလဲဘဒုံကမှမဖြစ်ဘူးတဲ့အိတ်တာလူတွေမှာရှိတယ်လေကိုယ့်ထက်တန်အိတ်တာဖြစ်တာဟုတ်အိတ်တာဘဒုံကမှမဖြစ်ဘူးတဲ့ပြီးတော့လေမူရစေဝါလို့ပြောရင်လူရဲ့တွေးထဲမှာပေါ့နော်ဘိန်းစားမှအဲ့လိုထင်တာမဟုတ်ဘူးမူးစီတဲ့အယ်ကိုဟောပါတဲ့အရာအလုံးရမ်းတာမဖြစ်မချင်းဘတော့မှမတော့မှုတဲ့အချက်၄ချက်ရှိတယ်ချစ်လည်းမချစ်ဘူးမုန်းလည်းမုန်းဘူးအိတ်တာလည်းမဖြစ်ဘူးမူးရစေတဲ့အရာလည်းမတော့မှုတဲ့၄ချက်အဲ့ဒါစုပန်ခဲ့ရတာဘုရားစီမှာမဟုတ်ဘူးသူတွေးကြုံတွေးလိုက်တဲ့အချိန်တိုင်းမှာတမကရတယ်ငါချစ်လို့ငါခံစားရတာငါမုန်းတော့ငါခံစားရတာငါအိတ်တာပြီလို့ငါခံစားရတာပြီးတော့ငါမူးရင်းနေလို့ငါခံစားရတာအဲ့အတွေ့အကြုံကသူ့ရဲ့ဘဝကိုပြုပြင်ပေးသွားတာရဟန္တာမဟုတ်သေးဘူးနော်သန္တာတလျှောက်သူအဲ့လိုတည်တတ်တဲ့အချိန်ကစပြီးတော့ဖြတ်လိုက်တာလုံးဝပြတ်တယ်ရဟန္တာဖြစ်တဲ့တည်းလောဘဒေါသရှိတာပဲမောဟရှိတာပဲဒါပေမဲ့လောဘနောက်ကိုမလိုက်ဘူးဒေါသနောက်မလိုက်ဘူးမောဟနောက်မလိုက်ဘူးအဲကြောင့်ကုသိုလ်လုပ်တဲ့ခါမှာလေပြင့်ပြတဲ့စန္ဒာလေးပါပြီးတော့လုံရင်ပိုကောင်းတယ်ဒီတော့ဘရောမအိတ်တာမဖြစ်ချင်ပါဘူးဗျာဘရောမဆိုတာထက်အရတမေအရတဘမရမချင်းသူကပြက်ပြီလေအရတမေအရတဘမရမချင်းဆိုအရတဘရရင်အော်တိုပြတ်တာလေသူရဲ့စုပန်ပုံကလည်းတော်တော်လေးကောင်းတယ်ပြောရမှာပေါ့နော်အဲကြောင့်သုဒ္ဓံဒေသနာဆိုတာကကြီးညိုသက်မဟုတ်ဘူးကြီးညိုပြီးကျင့်သုံးဖို့ဗျနော်အဲကြောင့်ဘဝမှာချင်းလုံးလို့လည်းပင်ပန်းခဲ့ပါပြီမုံလုံးလို့လည်းပင်ပန်းခဲ့ပါပြီသူများတွေအသက်ရှင်သန်နေတယ်လို့ဖြစ်နေရတာကိုတွဲနဲ့ကိုအသက်ရှင်သန်ဖို့မေ့နေကြတာလူသားတွေဗျဘုရားပြောတာထပ်အတိုင်အတနောနာတော်မချစ်မမုံမဲနဲ့လွတ်အောင်ကိုအာကိုပြီးသွားကြလို့ပြောတာအဲ့ဒါချစ်တဲ့ပုဂ္ဂိုလ်နဲ့တွေ့တော့စကားပြောရင်လည်းအချင်းကုန်သွားတယ်မုန်းတဲ့ပုဂ္ဂိုလ်နဲ့တွေ့တော့သူများအတင်းပြောရင်လည်းအချင်းကုန်သွားရောပန်းတိုင်ဘရောမမြောက်လိုက်ဘူးတတိထားပေါ့နော်အဲကြောင့်ချစ်ခင်တွေ့တာခြင်းဟာမေတ္တာရဲ့ပျက်စီးခြင်းပဲလို့တာရိုက်ပါတယ်ဗျာနော်အဲ့ဒါတွေတတိထားအောင်မလေးသိချစ်တယ်ဆိုသွားလောက်နေနဲ့အခုခေတ်လူတွေကသိချစ်တယ်ဆိုတဲ့စကားတော့မှမကောင်းတဲ့စကားလုံးတွေတော့တွေ့အယမ်းချစ်တယ်အယမ်းဆိုတဲ့စကားလုံးကမကောင်းတဲ့နေရာမှာသုံးတာချစ်တာလည်းမကောင်းအယမ်းလည်းမကောင်းဆိုပြီးပေါ့သူတို့နော်မေတ္တာရဲ့အနည်းယံနဲ့အဝေးယံတဲ့မေတ္တာရဲ့နီးတဲ့ယံသူနဲ့ဝေးတဲ့ယံသူတဲ့မေတ္တာဗြဟ္မဝိဟာရရဲ့အနိကယံသူကတော့ရာဂပဲတဲ့ချစ်ချင်းပဲတဲ့အကြောင်းကတော့ဂုံကိုရှုခြင်းအပြင်မေတ္တာဗြဟ္မဝိဟာရနဲ့သဘောချင်းတူလို့တဲ့ဟုတ်တယ်မေတ္တာလည်းပဲအကျိုးလူလားသလိုပဲရာဂချင်းလည်းပဲအကျိုးလူလားတာမို့လို့ပုံစံတူနေတယ်တဲ့ဥပမာအဖြစ်လူတယောက်ရဲ့နိဗ္ဗာန်မှာအမြဲလက်နေတဲ့မိတ်ဆွေကြောင့်ဟန်ဆောင်နေတဲ့ယံသူလို့ပေါ့တဲ့အဲ့ဒီယံသူဟာအန္တရာယ်ပြုတ်ဖို့အတွက်အခွင့်အရေးကိုနှင်းမြန်စွာရတတ်ပါတယ်တဲ့ဒါကြောင့်မို့မိတ်ဆွေကြောင့်ဆောင်နေတဲ့အနိကယံသူကိုတတိမပြတ်စောင့်ကြည့်နေရတယ်လို့ပဲတဲ့မေတ္တာကိုလည်းပဲရာဂရဲ့အနိကပူးဝင်နှိမ့်ဆက်ခြင်းကိုမခံရအောင်တတိနဲ့ကောင်းစွာစောင့်ရှောက်ပြီးပွားများရမယ်တဲ့ဖြစ်တဲ့ပုဂ္ဂိုလ်ကလည်းပဲမေတ္တာပြတ်အောင်ယံသူကဒုက္ခပေးတယ်လို့မျိုးဖြစ်မှာဆိုလို့တတိထားပြီးတော့နေရမယ်လို့ပြောတာအဲ့ဒါမေတ္တာရဲ့အနည်းယံနဲ့အဝေးယံမေးထားတယ်နော်61ကမေတ္တာရဲ့အနည်းကယံသူနဲ့အဝေးယံသူကြည့်အောင်တော့ထပ်ဗြဟ္မဝိဟာရရဲ့အဝေးယံသူကဗျာပါဒခေါ်တဲ့ဒေါသပါပဲတဲ့နိကယံသူကရာဂလောဘအဝေးယံကဗျာပါဒဒေါသဘာဖြစ်လို့လဲဆိုတော့မေတ္တာနဲ့တဘာကဖြစ်တဲ့ရာဂနဲ့သဘောချင်းမတူလို့တဲ့စัจကျင်ပဲဖြစ်နေလို့ဗျာရှင်းပြောမယ်ဆိုတော့မေတ္တာနဲ့လုံးဝစัจကျင်ပဲဒေါသဥပမာဖြစ်တဲ့တောတောင်စတဲ့ရှုပ်ထွေးရအရက်ကိုမှီပြုပြီးတော့နေထိုင်တဲ့ယံသူလို့ပေါ့တဲ့ခုနကအနိကမိတ်ဆွေအောင်ဆောင်ထားတဲ့ယံသူအခုကတော့တောထဲမှာနေတဲ့ယံသူသိသိတန်လွန်းတယ်ပေါ့အဲ့ဒီယံသူမျိုးကိုစုံရိပ်ကြောင်းနှံ့စေရမလို့တလို့ဒီလိုပဲအဝိညာဉ်ဖြစ်တဲ့ဗျာပါဒမှာစိုးရင်ကြောင်းနှံ့မှုကင်းပြီးတော့မေတ္တာကိုပွားများမယ်တဲ့ဟုတ်တယ်တောတောင်ထဲမှာရှိတဲ့ယံသူကမြို့ထဲတည်ဝင်မလာဘူးလေဗျာမြို့ထဲမှာနေတဲ့လူပဲကြောက်စရာရှိမလဲ
Mamare, Midane Doda, Bear Kama, a tomb pit nine babu, Dajamo, Mita, Boadu, Doda, so that away Yandua, sewing Jonazam, Lobu, Aja Doda, Joseph Mukambu, Loba, Joseph Kauna, I'm a Luria Doda or Chow de Loba Machabu. Han sound counted Lugo, Machau Bene, no. Han was on the Lu, what Johnny, Han sound counted Luja, what be upon him, what be upon him, Nedo. Eddie Han sound counted Luja, a pay job on him, Nedo. A me chicken, a pay chicken, that chicken, the meat chicken. Eddie Bogorio, go and meet a Lutina, Mitamo, Ra, Ga, Loba, no. And a cosa de Gamita Bida, Jandune, Mace no. Peter Anina away, Peter Gruna. Turuba is seeing the Gago, Mia Jali, Turogondo, ye, long to no jango, Pidalo, Gruna Sura, Tau Lota. Fabulous, to me, Semabu, Sura, Jara netting, 8 and you, Majachimbo, Jara net, don't know what Gruna. Taniabi, Turuba is do ye single pep chop, Talo, Gruna, oh, Senior Dago, Kings in the Sidana Mubo. Tiniabi, Senior Doka Yami, the Dokira Drawa, do ma. Pian the Eswambi, Pian the Adoja, Gruna, Lekna Sandi. Gruna, Duroba e, Senior Doka, Pay Piao Lure, a Tiabi, Pitchin, Lekana Shibare. Turubado ye Senior Doka, Pay Piao Lure, the Makana in the case I she there. How day, Makana. To me, I was busy in there, Semabi, who are kind of Kadam you born, no? Peter Drawadogo, Manisa Jean, our weak Haindali, Nya she you chin there, Peso Patan Shide, out there, Brunazwa, Nizabu. Senior Doka, Pie, Nisa Candia, Drawado, E, Argoya, Mashi Jango, Shumi Jens, so that Yoni Dominagarani, Nido a Chamshide, out there, Doka Yada Bogoma, Ago, Mashibule, Doka Loma Agua Shimamo. Luriga Senior Majibulivia, Chama Majimali. Aja to show your mala, swim you mobile, swim you river. Senior Jibo Miaba, Tonza baby, senior Akuyam Shibu. Aja Boama Akuya le Shibu Ludi, Chana Lodali, Ara Chamo Tanava, baby. Senior Lude, Doda ye, Nibianjia, Gruna ye, Pi Sonjin, or Nisa Ludem, Doda ye, Nibianjia. Doka Mapi, Jina, Gruna be. Pido, so ye Pusum would talk up Pita, Gruna and Pissy Jimbe. Obino, Dali the Itavia. Two consignation of Monday. Doka Kinsian of Monday. Doka McKin, yo. No more feeling. Macanzao. Doka Kinsian, Doka McKin, Doka Pide. As a Gruna Pida. Gruna go Pessida, Tokali. Aja Suiziam Lobu, Vanesiam Lobu, Suiziam Lobu, two semi being below Lomle, Twinisiam Lobu, a same being, Pirabe, P, Mapi. I'm a Louis Galadadron, Tomluna, maybe maybe I'm Sam, Eloram Hobu, no. P. Zenda, Tune sign there, Mapi Kay, Kune, Messiah. Gruna ye, and knee and away and Corona Biama, we are a Liga Yandugaro, Kamago, Mide, Lomataya, Mu Sure. Kiadita, Dominata, Pibare, Oka Bobia. Fabuloso Rode, Pisi Jingo, Shujin Avi, Gruna net the Bojin to Lord, Gruna young Soundara, Gruna Biama, we are a way and do our Nisajin, we in the how day. Doka Bida, Gruna ye, Jendube, Daniel Sana, Retanades was a guy, Nauma. They said him some Palaye, my. They says them, he says them, Doka Bizam logo, into contingent loser, ah. Contingent Conan low, Mali, Papilo Magonan, they said at home. Papilo road, a Gruna net the Baga Pit, Domina net, the boy Jim Matulo, Gruna net Doda, Tuma Matura. Taja more, Willie and do Pit, Wihindama, so in John Mook came with a Gruna of Wava, Mambare, the Naja Gruna net, Hinzan Wihinda Doha, I do the one Pit and Babu. Tajamo Gruna, Poa, Mia, do it. We does with a way and do so in Jonazia, Melobu. He had did that, Domnada Suraha, Alosia and Nether Minu, Sen Longo, Pupua, sit that Loka Midanet, that signed it. Messine, Mia de Saint Ruba Yongo,
Maya Shida will jump you, Maya legend of Pampan, shoot a bogoa, Pidet the body. Pido, Shikagang, Yak Shika booby, Pidet, a coop yak que, Quabiak, Choni, Sonship Yesi Lebide, a Saint Rubayon, Pampan shoots in a media, Bogo arm and Pipit, the Lomadayada, Waneda, Busudari, Pipola da body. Elmi Pipola go, Kamogon, maybe the Pipola, that no Madame Pilo, Yedida Dominanta. Logina Mayaye, Jabida, Peltoaji, Toga, Pitade, Editoga, Ayongo, maybe my Pita Molo, Ki Ha Tida, Dominanta, Covare, Pita Murida. Murida and Bizon de Duriha, Eddie Murida Yakuni, one milk, Le Shibare, Dilomio, 1 million jumpy de Murida, Dilomio, 1 million jumpy de Murida, Covare, 1 million a town. Ha Muridabe as a China name Muridabe. The knee 1 mil dello Murida. The knee 1 million the Bogo, Murida lo Covare, Tinata 1 Tara. Ara Muridabe. Murida Lakanaga, Murida, Tunmia, Doye, Sisi Osa, Colon, Piezon, Jowati, Piego, 1 million Lakanashide. Piezon Dago, say them like can be Tinata. Arago, English appreciate. I'm going to Ilum looked at boo. To me, I send me, oh, call it da. Daligo Matana boo. Dana Kudoa Lobilo, Tina Kudo Lobilo, Bauna Kudo Lobilo, Mia with a camera. Tadu, Kogere, Dilude. Eddie Dana Kudo Jala de PC Osa Lebe, Tadu Codina Bo. Tina Kudo Jala de Gonde Calebe, Tadu Codina Bo. Bawana Kudo Jala de Sechana Mualebe. Tadu Codin a Yabeli. Tabimeli, Kudo loaded chain up by Uzino, Tadu Cogena, Kudo Jo Pilo, Chanda Chema, Tadu Cojimu. Kudo Jo Bilo, Yolara, Kudo Jo Bilo, Gonshida, Kudo Jo Bilo, Yatu Tedari, Nepadebi, Tadum Ko, Mara Legend. Tanamo, a Joundia be the Kudo Lodongole, Uzino, Tadu Kobo, Lodolo, a Judia be the Chandara, Gonshida, Tekat Shida. Joglara Sadi Piboli, Erari, Joan Lebe, Tadu, Kobo Lure, Taduzua, Conley Dalo, Biobo, Lure, Papilo Mabiona Le. Meji Bobia, go. The Gedega, the Gruna do Murida dosora, the Biante Chama Magomene, Kudo Yada Yamu, Siena Bogo doing, Chanda Zijene, Chanda de Bogo doing, Chinate, Dizil Tara and Kudo Pita. For my Mamshibu, they are overgone. Papilo Machida Le. Loyal Lebe Murida Sajamega, Idali. Gruna Sajamega, Messia, Ida Messia Miani, Gruna Murida Mishu. Gruna Murida Mamishida Bogoria, Blola Mida Cinema, Le. All of Meso. Pama Soma Machida Bogori, appreciate look that day. Clelia began to you can do it, Ella Loda. For my job, go, me Baluda. Hebal. No, Lewubia, Kajaili. Pawon Jong Leve, Koya Sedia, Piamam, Pioni the day. Palombe Bada, Counter Biobio, Adi Bada and Tinelu, Mashido, who leve do loculo pinida. Bada, Mashibu Sudama, Pawon Jinga, County, who let Piamam di Piamwa. We know the Gonguzia Sulubo, no? Sila the Mari, being Yana Badabi, General Buddha, Bio, the Tadana Shida, totally Jisu de Mukomare. Tametina the Mari, Piana Badabi. Chendo Buddha, Gruna Murida, Sadi people no, Arario, Chendo Buddha, Bio de Tiago, let it Chentom Shida, don't know on it. Theory that they have took do the boo. Sharo Yama bo, do the bully, to a predication do the alley. Kakwe, Nusumu, Manalumu, Kinjin, Kesanshi. Sound Sambo, you let me have Manalum Shibu, use the sound of your alley. Chandamabo, Pouna, do the bomb of Mongola Basaman. Ah, news to the Cora. Hushimana, Cronido, Cronedo, Crobia Crova, Cropu, Blue People. What a bomb, Sam. Anamo, news to the Lagava, Nakaiwa, sure, everybody. Murida of Yambian, Nusumu Mishibu, Manalomu, Mishibu. To the Vaya Sizema, Mamuli or Jingo, Pepia Jenny,
ညာရှိရှုထင်ခြင်းပိစုပန္နရှိတယ်ဟုတ်တယ်သူများပစ္စည်းကကိုယ်နဲ့မှမဆိုင်တာသူချမ်းသာတာကိုယ်နဲ့ပါဆိုင်တာမှန်လို့ဘာဖြစ်လို့ကို appreciate မလုပ်နိုင်တာလဲမုရိဒာကသူများပစ္စည်းနဲ့ပတ်သက်ပြီးကိုယ်စိတ်ထဲမှာထားကိုမထားဘူးတဲ့သရဝါတို့ရဲ့စည်းစိမ်ကိုရှုမြင်လို့ခြင်းဆိုတဲ့ယောနိတော်မနဲ့ဒီကာရလျင်ဒီတော့အကြောင်းရှိတယ်မှန်တာပေါ့သူတို့ပစ္စည်းဥစ္စာပြည့်စုံနေမှသူတို့ချမ်းသာမှာလေအဲကြောင့်ပြည့်စုံစေခြင်းတဲ့ယောနိတော်မနဲ့ဒီကာရရှိတယ်တဲ့ပြီးတော့သူတစ်ပါးစည်းစိမ်မှာမပျော်မွေးမှုငြိမ်ခြင်းအာရတိဥပဒမဟာမုရိဒာရဲ့ပြည့်စုံခြင်းပဲတဲ့သူမြတ်ပစ္စည်းနဲ့ပတ်သက်ပြီးစိတ်ထဲမှာဘာမှမထားဘူးချမ်းသာပြည့်ဆင်းရဲပြည့်အဲ့လိုမျိုးနေတတ်တာမုရိဒာရဲ့ပြည့်စုံမှုပဲတဲ့အဲ့လိုမဟုတ်ဘဲနဲ့ခင်မင်ရင်းနေတဲ့အနေနဲ့ဝမ်းသာရွှင်ပြမှုဖြစ်ခြင်းပဟာတတံဘဝဟာမုရိဒာရဲ့ပြည့်စည်ခြင်းပဲတဲ့ခင်မြတ်တော်မြတ်လေအိဋ္ဌာဖြစ်တဲ့ပုဂ္ဂိုလ်တွေကဝေးရပုဂ္ဂိုလ်တွေမဟုတ်ဘူးကိုပန်ဝန်းကျင်လူတွေကိုယ်စုမျိုးတဲ့အဖြစ်ဖြစ်မယ်အဲ့လိုမဟုတ်ရင်ကိုယ်နဲ့လုံးဖို့ကင်ဖက်တဲ့အဖြစ်ဖြစ်မယ်ဘာမှမဆိုင်တဲ့ပုဂ္ဂိုလ်ဟာအိဋ္ဌာဖြစ်ကိုမဖြစ်ဘူးဆိုပါစို့ဗျာနိုင်ငံခြားလူတွေချမ်းသာနေရတာအိဋ္ဌာဖြစ်လို့လားမဖြစ်ဘူးဘာဖြစ်လို့ခင်မင်ရင်းနှီးမှမရှိတာအဲကြောင့်ခင်မင်ရင်းနှီးတဲ့အနေအားဖြင့်ဝမ်းသာရွှင်ပြမှုဖြစ်လာရင်ပြင်ထားမုရိဒာပြဖို့ခင်ရင်တော့ဘာဖြစ်လို့သူရပြီကိုမရရင်ကလေးတွေတော့မှသိတာရဲ့ဗျသင်ပေးစရာမလိုအဲ့ဒါအော်တိုတက်တာသူ့ပို့ပေးတယ်သူ့ကိုလျှော်ပေးရင်လေမကျင်တတ်ဘူးဘာဖြစ်လို့သူနဲ့သိတဲ့ပုံကပို့ရတယ်လေဘာဖြစ်လို့သူ့ပေးတာလဲပို့ပြီးတော့ကိုကြတော့လျှော်ပေးတယ်သူကြတော့ပို့ပေးတယ်အဲ့ဒါခင်မင်ရင်းနှီးမော်လည်းပဲကြောက်เสียမုရိဒာရဲ့အနိယံနဲ့အဝေယံမုရိဒာဗြဟ္မဝိဟာရရဲ့အနိကယံသူကတော့ကာမဂုဏ်ကိုမှီတဲ့ဝမ်းမြောက်ခြင်းလို့ဆိုတဲ့ဂေယတိတသောမနတဘာဖြစ်လို့ဆိုတော့ပြည့်စုံခြင်းကိုရှုခြင်းအပြင်မုရိဒာနဲ့သဘောချင်းတူလို့တဲ့ဟုတ်ပြီနော်သောမနတနဲ့မုရိဒာကမကွဲတတ်ဘူးတဲ့ပြီးတော့မုရိဒာဗြဟ္မဝိဟာရရဲ့အဝေယံသူကတော့သူတို့ဘာရဲ့စိစိတ်မှမမွေ့လျော်ခြင်းမနာလိုခြင်းဆိုတဲ့အာရတိတရားပါပဲတဲ့ဘာဖြစ်လို့ဆိုတော့မုရိဒာနဲ့တဘာကဖြစ်တဲ့သောမနတနဲ့သဘောချင်းမတူလို့တဲ့သောမနတကကျင့်တတ်တာလေသောမနတဆန့်ကျင်ဘက်ကမကျင့်တတ်တာ哦အဲကြောင့်ဆန့်ကျင်ပဲတဲ့ဒါကြောင့်မို့ဝေးတဲ့ရန်သူဖြစ်တဲ့အာရတိတရားမှာစိုးရိမ်ကြောင်းလန့်မှုကင်းပြီးတော့မုရိဒာကိုပွားတဲ့စိတ်ထဲမှာဘာမှမထားနဲ့မကျင့်တတ်တာနဲ့မထားနဲ့ဟုတ်ပြီနော်မှတ်ချက်မမွေ့လျော်ခြင်းအာရတိတရားဆိုတာဟာတဲ့သူတစ်ပါးရဲ့စည်းစိမ်ချမ်းသာမှာမမွေ့လျော်ခြင်းအာရတိတရားနဲ့တော်ကြောင်စသည်တို့နဲ့မမွေ့လျော်ခြင်းအာရတိတရားဆိုတော့2မျိုးနဲ့စရှိတယ်တဲ့အဲ့ဒီမှာဒီနေရာမှာသူတစ်ပါးရဲ့စည်းစိမ်ချမ်းသာမှာမမွေ့လျော်ခြင်းအာရတိတရားဦးဇင်းတို့အာရတိမမွေ့လျော်ဆိုတာ2မျိုးရှိတယ်တချို့ကလူတွေနဲ့တူတူမနေချင်းတော့ဘူးတရားရခြင်းလို့တောထဲမှာသွားနေတာအဲ့ဒီပုံကိုလည်းအာရတိလို့ခေါ်တယ်မပြောတော့ဘူးပြောတာနောက်တနည်းကသူမြတ်ပစ္စည်းသူမြတ်ပစ္စည်းနဲ့ပတ်သက်ကိုယ်စိတ်ထဲမှာလက်မခံနိုင်ဘူးပြောနိုင်ဘူးအဲ့ဒါလည်းအာရတိပဲတဲ့ဘာဖြစ်လို့လက်မခံနိုင်တာလဲပြောရင်အဲ့ဒီမှာနေမှာလေမပြောလို့မနေတာလေအဲ့ဆိုဂုံသိက္ခာနဲ့ပတ်သက်ပြီးလက်မခံနိုင်လည်းပဲအဲ့ဒါအာရတိပဲတဲ့ဒီနေရာမှာကျတော့ပစ္စည်းဥစ္စာနဲ့ပတ်သက်ပြီးမကျင်တတ်တာပဲယူပါတဲ့ခေယတိတသောမနတဆိုတာဟာတဲ့ဘာလဲပေါ့အလိုရှိရနှစ်သက်မျက်နှာစိတ်နှလုံးကိုတိုးပွားစေတတ်တဲ့လောကမိသားနဲ့သက်ဆိုင်တဲ့သို့မဟုတ်လောကနဲ့ပတ်သက်တဲ့လူမျိုးရေးစီးပွားရေးဘာသာရေးစသည်ဖြစ်ပေါ်လေအဲ့ဒါနဲ့ပတ်သက်တဲ့မျက်စိနဲ့မြင်ရတဲ့အဆင်းရူပါယုံတွေကိုရရှိခြင်းကိုအကြောင်းပြုပြီးတော့အရာတော်လေးစွာလို့အဖန်ဖန်ရှုတဲ့ပုဂ္ဂိုလ်အားပုဂ္ဂိုလ်တွေပဲဖြစ်ဖြစ်အရင်ကရရှိခဲ့ပြီးဖြစ်ပြီးအခုခါမှာကွယ်ပြောက်ချုပ်နေဆုံးဖြတ်ပစ္စည်းလေပြီးတဲ့အဆင်းရူပယုံကိုခံစားတဲ့အနေနဲ့ပြန်လည်ပြီးအဖန်ဖန်ရှုဆင်ခြင်းတဲ့ပုဂ္ဂိုလ်အားလည်းကောင်းစိတ်ရွှင်လန်းမှုစိတ်ရွှင်လန်းဝမ်းမြောက်ခြင်းများဖြစ်ပေါ်လာတတ်တယ်အဲ့ဒီလိုမျိုးဖြစ်ပေါ်လာတာကိုကာမဂုဏ်မှီပြီးတော့ဝမ်းမြောက်ခြင်းဂေဟတိတသမဏတလို့ခေါ်ပါတယ်တဲ့ဆိုလိုတာဥစဉ်တို့စီပွားဆင်ပြေခဲ့လိမ့်မယ်လူမှုရေးမှာထက်တဲ့ဝင်ရှိကောင်းရှိခဲ့လိမ့်မယ်အဲ့ဒီပုဂ္ဂိုလ်ကစီပွားဆင်ပြေခဲ့တာရယ်ပြီးတော့လူမှုရေးနဲ့ပတ်သက်ပြီးအဆင်ပြေခဲ့တာရယ်ကဒါလောကနဲ့ပတ်သက်တာ哦အဲ့ဒါအားလုံးကဂေဟတိတခေါ်တယ်ဆင်ပြေတဲ့အခါမှာကျင့်တဲ့အရာတွေလူမှုရေးကောင်းတဲ့အခါမှာကျင့်တဲ့အရာတွေကြတော့သောမနတလို့ခေါ်တယ်အဲကြောင့်လောကနဲ့ပတ်သက်ပြီးကျင့်ခဲ့တဲ့အရာအလုံးကိုဂေဟတိတသောမနတလို့ခေါ်တာ
Ubeka mibo. Mabiba, Yama were an edita. Ubeka mibo, Yankin Java say, Tilomio Sade, Janja Biabarago, Pedo Apie. Tomoho, a letter the wash sheet, Jindo, Yado Apie, Shitabe people, no? Bem like Bennett, and Yemia at the Abbey shoot at the Boa, Ubeka. Debut was in Chidalemishi, Mona Lemishi, Lema, Nidada, Ubeka. Ubeka Lekana Sadi, Ubeka, Bem Libe, Lema, Did a Chiapie, Pigeon Lekana Shibare. Thrado Boma, Nimia, Shujan Kesa she did. Thrado Boma, Chichen Monjindo, Ninjin, Nya, Shijutin, Bisubana she did, how day, Chilem Chibu, Monemo, Senzala die, Chidalemishi, Mona Lemishi, who's a Dilade. Thrado ye Kandali, Kuba Osa she did Piego, shoot Ninjin so that Johnny Dominic Garale, Nido Jam she did. How the Kamadega, Thrado can the coolie. Go on your bloom, Lobilo, Mia, who. The two of mana commutes, communists, she did. I know the Nazare Piame. Pegala Pinemaro, say chat the Nazare Pity, the Nazare Pizza Town, Shibu. Boa Mianzo Leve, say time Maduene, good located, I would locate as an Ediwama Bedua Malay. I just look at my Alon Danu peoples on Pinambo. Tabi met Danu Tabi Burayale, Panele, Kamataka. Go can go velo tane along Danu Pidai. Hello, Movane, Kudo cannot like, Akudo cannot like be swing, Tendu Pinendo. I just Kudo Agudan Mabiovane, Tarawadeha, Ku can go away. Hello, do it like done at Divine Pabile, Tendu Pidai. Pio Trawadu, Ma Chichen Monjin, Nye E Mu, Padi Gan Nu, Neya Ubadamaha, Ubeka Bizonjin, Chilem Chidobu, Monle Momono. Era Ubeka Bizonjin Mabe. Kamagon Mide Mohane Shine Ubeka. Giadidan A Nyanubeka, Ubeka Bizijin, Ubeti Babe. Tia on, not Ubeka and E, Yandune away Yandu. Ubeka Biama we are a Niga Yanduaro, Kamagon Mide Mohane Shine Ubeka, Rosso de Giadida Anyanubeka Babe. Papiloso a pin net gongo, Masusan, Messenchin loaded. Messenger at Luabi, Ubakan at the Virgin to Lord. To a Giadida Anya no Becca Soda. Jinny came in and went. Pama Messenza, Messenger novel. Kaunla, Macaunla, Messenjimbo. Ubakan at the name, Chela Mola Messenjimbo, Dajambo, Ubakan at Cassin Libe. Ubeka Biama were a way and Garo, Ragane, Doda Babe. Papiloso Ubakan at the Baga, Pit Anya no Becan at the Virgin. Madulo, how the lay, more than Bedubamle. That's when Medaga Raga Kruna Muridaga Doda Ubekaga Moha. Obino Tanyamo Raga Doda Piola de Atue Ubekane Loma Sanchine. Ubeka Dua Moha Pime, Moa Pime Ubeka, Pico Pime. Oa didn't be Raga Pime, Midan Pime. Doda Pime, Doda Mapin, Gruna, the more Murida Pime. As well, the Pawani Dumam do any. Loba Doda and more Dumam do that. As a long Duba would. Tajamo Eddie Wade Yandu, Shida Raga, Net Doda Ma, so yin, Jonamu came with a little Shumubeka, Jamawiarago, Puamia Yava made. Mambare, Lily Eugene Ubekane, Damaging Raga. Domo Tipa, now shedging, but he got we are, I do the what people in she would, Mande, Lugina and Lugina, to be an enemy people. How be now? She done a mona at the enemy people to do my people, no? Tajamu Ubeka, Biama we are Rago, Boamia, load away, Yendu Pit, Ragane, Doda, so in Jonazia, Meshibu, Ubeka and Niandune, we and do them be put there, goes a Bua Mitane. Pia Ubeka Lekana Sati Tema Bono Gange Gule me Bude. Trawadu Boma Chichen Monjin do it Nini Nya Shiutin Ezra. Ubeka the Boa Satema Blue Tina Lelo Mayin Bono Chidalem Shibu, Mona Lem Shibu, Yendema Tinare, Erajara goes a Chaga me Bude.
ခေယတိတအာညာနုပက္ခဆိုတာဟာတဲ့ကိလေသာတွေကိုတစ်စိတ်တစ်ပိုင်းမြတ်မအောင်သေးတဲ့သူနောင်ဖြစ်မဲ့ပြိဿန်တွေဝိဘက်ကိုမအောင်နိုင်သေးတဲ့သူတွေ့ဝေမှုမောဟမှာအပြည့်တွေကိုမမြင်သေးတဲ့သူတို့ဆိုအပ်တဲ့မိုင်မဲတွေ့ပြီးအကြမြင်ဘုဒ္ဓမရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်အားမျက်စိနဲ့အဆင်းကိုမြင်ရင်လိလျူရှုခြင်းဥပ္ပခါဖြစ်ပေါ်လာတယ်ရှိတယ်တဲ့ဒီလိလျူရှုမှုဥပ္ပခါမြင်ရတဲ့အဆင်းရူပယုံကိုမလွန်မြောက်နိုင်ပါဘူးတဲ့ဒီလိုမျိုးဥပ္ပခါမျိုးကိုကာမဂုဏ်ကိုမှီတဲ့ဥပ္ပခါမောဟနဲ့ရှင်တဲ့အတွက်ခေယတိတအာညာနုပ္ပခါလို့ခေါ်ပါတယ်တဲ့ခေယတိတအာညာနုပ္ပခါကိုလည်းမေးဘူးတဲ့68ကဘယ်လိုဟာလဲဆိုရင်ကာမဂုဏ်မှီတဲ့မောဟနဲ့ရှင်တဲ့ဥပ္ပခါကိုကေဟာသီတာအညာနုပက္ခတဲ့ရှင်းသွားလို့စမပြေတော့ဘူးပြီးဘူးဗြဟ္မဝိရနေဒေတာအခုစတို့အကျဉ်းနည်းနဲ့ကြည့်မယ်ဆိုရင်မေတ္တာကရုဏာမုဒိတာဥပ္ပခါ၄ပါးစလုံးပြီးပြီမေတ္တာကိုဘာကြောင့်ပွားတင်တာလဲဒေါသကင်းအောင်လို့ဒေါသရဲ့အပြစ်ရှိတယ်ဟုတ်ပြီနော်အဲဒေါသအပြစ်ကိုပယ်ဖို့ပြီးတော့မေတ္တာကျိုးကိုယူဖို့ကရုဏာနဲ့ဒီတိုင်းပဲတောကအပြစ်ကိုပယ်ဖို့ကရုဏာကျိုးကိုယူဖို့မုဒိတာနဲ့တူတူပဲသူကြတော့အိတ်တာပေါ့ဗျာအိတ်တာပြစ်ကိုပယ်ပြီးတော့မုဒိတာကျိုးကိုရရှိဖို့ဆိုတဲ့ဆန္ဒနဲ့မေတ္တာကရုဏာမုဒိတာဥပ္ပခါကိုပွားတာပဲဒါဆိုရင်လောကမှာမေတ္တာကရုဏာမုဒိတာဥပ္ပခါပွားနိုင်တဲ့ပုဂ္ဂိုလ်ပွားရမယ့်အခြေအနေရောမရှိဘူးလားလို့မေးရင်မပွားရမယ့်ချိန်လုံးဝမရှိဘူးဗျာပွားဖို့ပွားရမယ်ဒါပေမဲ့ဥပ္ပခါကိုတော့ဦးဇင်းတို့ကနေရာထဲမှာပွားလို့မရဘူးဘာဖြစ်လို့ဆိုဥပ္ပခါဆိုတာဇံရထားမှာရမှာဟုတ်အဲဆိုဥပ္ပခါဦးဇင်းတို့ခဏထားလိုက်မြင်တယ်မြတ်ကြားတယ်မြတ်အာယုံနဲ့ပတ်သက်ပြီးဦးဇင်းတို့မေတ္တာလည်းထားနိုင်အောင်ကရုဏာလည်းပွားနိုင်အောင်မုဒိတာလည်းပွားနိုင်အောင်ဟုတ်ပြီအဝေးကလာတယ်ဘယ်သူမှမသိသေးရင်တော့မေတ္တာလေးပို့ပေးလိုက်ပေါ့ချိန်နေမှမသိတယ်အဲဆိုရင်ကိုမသိသူရဲ့ပြီးတော့အဝေးကလာတဲ့အချိန်မှာဘယ်သူဘယ်ဝါဆိုတာခွဲခြားလို့မရသေးသူရဲ့ပုံမှာမေတ္တာလေးထားပေးပါနားရောက်လာပြီဩဒီလိုကမြင်နေရင်မုဒိတာနေနေရင်ကရုဏာအမြင့်နေကိုဘာနဲ့ခွဲခြားမှာလဲဆိုရင်တခါကျရင်ကိုယ်ချင်နေတယ်ကိုပြင်ကြည့်ရတယ်ကိုကသူနဲ့ဆိုင်ရင်ပြည့်စည်ဥစ္စာလေးနဲ့ပြည့်စုံနေမယ်သူကကိုနဲ့ဆိုင်ပြည့်စည်ဥစ္စာမပြည့်စုံဘူးပြည့်စည်ဥစ္စာပြည့်စုံတယ်ဆိုရင်တော့မှကတ်စီနေပြီးမသုံးဘူးအဲ့ချင်းနေဆိုရင်ကိုကကရုဏာထားပြရတယ်တကယ်လို့ကိုချင်းနေတဲ့ရှင်ကြည့်တဲ့အခါမှာကိုကသူ့အောက်နည်းနည်းနေနေမယ်ပေါ့နော်ပညာရေးဆိုတာသူကသိမှမသိနေတာပြောမှသိမှလေပြီးတော့သူချင်းနေသိမှရမှလေအခုကသရဝတိုင်းကိုကိုကပြောနေတာ哦ဒါပေမဲ့တောက်ပြဝေါ်ထားလားကောင်းကောင်းမွန်မွန်သုံးဆွဲနေလားဆိုတဲ့ပုံမှန်မူတည်မှာကိုကမုဒိတာပွားမှာလေဘလောက်ပဲသူကြွားနေလေဘလို့ပဲချိန်နေရှိနေကိုကနေတော့စိတ်ထားကိုမပြောင်းပဲနဲ့မေတ္တာကရုဏာမုဒိတာပွားနိုင်အောင်ကြိုးစားဖို့လိုအပ်တယ်မြင်ရတဲ့အာယုံကြောင့်ကြားရတဲ့အာယုံကြောင့်လောဘဒေါသမဖြစ်စေနဲ့ပေါ့သူများကြောင့်ကိုအာဟုသို့ဖြစ်တာရှုံးတယ်ဗျကိုကြောင့်လည်းပဲကိုအာဟုသို့ဖြစ်ပြီးပြီဗျသူများကြောင့်လည်းပဲစိတ်မထားတတ်လို့အာဟုသို့ဖြစ်ပြီးပြီဘယ်တော့အာဟုသို့กินပါလဲပြန်စဉ်းစားကြည့်ပေါ့ကိုလည်းစိတ်မထားတတ်ဘူးသူများနဲ့လည်းပတ်သက်ပြီးစိတ်မထားတတ်ဘူးဆိုရင်ဘယ်ဘဝမှာသွားနေဦးမှာလဲပတ်ဝန်းကျင်ဆိုတာကကိုတယောက်တည်းရှိတာမှမဟုတ်တာကိုဘဝတဲ့ဝင်ပြီးဆိုတာနဲ့ပတ်ဝန်းကျင်ကင်းလို့မရတာအမှန်ပဲဗျအနည်းဆုံးအမေဖေးရှိမယ်ဒီတဲ့နည်းနည်းလေးချက်ထုတ်လိုက်မယ်ဆိုရင်ဆွေမျိုးရှိတယ်လေဗျာကင်းလို့မှမရတာကန်နဲ့လာတဲ့သတော်တွေကအလိမ့်မြဲဆိုတာရှိနေမှာပဲလေဘာဖြစ်လို့သူတို့နှိမ့်တဲ့တိုင်ကိုကလည်းနေရတာလေဒါကြရင်သူတို့ကဘဝနှိမ့်နေတယ်ကိုယ်စိတ်ကနေသွားတတ်တယ်သူတို့ဘဝနှိမ့်ရင်ကိုယ်စိတ်ကိုမြင့်တင်ပေးလိုက်သူတို့ရဲ့ဘဝမြင့်လို့ရင်ကိုယ်စိတ်ကိုမြင့်အောင်လုပ်ပေးလိုက်ပေါ့ဘာဖြစ်လို့များအာယုံအလုံးကိုလိုက်တုတ်ပြန်နေရတာလေပြန်စဉ်းစားပေါ့အဲ့ဒါကြောင့်ဆိုတော့ဗြဟ္မာနဲ့မတူတဲ့လူသားတွေဖြစ်နေတာ
ပြမာတွေကရှင်းတယ်ဗျာမြင်မြင်ကြားကြားသူတို့ရဲ့မျက်စိကတရားဒီဖျားဖို့ဖို့တဲ့နားကတရားနာဖို့အတွက်ပဲတဲ့ဥစဉ်မှာပါလာတဲ့မျက်စိကလေအကုသို့ရှာဖို့နားလည်းပဲဒီတိုင်းပဲအကုသို့ကြားဖို့အတွက်ဖြစ်မနေဘူးလားပြောတော့လူသားအမလီဘဝထဲမှာဖျားတောင်မှဖြစ်ခွင့်ရတဲ့ပုဂ္ဂိုလ်မျိုး30ဘုံမှာဖျားဖြစ်နိုင်တဲ့ဘုံကလူဘုံပဲဆိုဖျားလို့မဖြစ်နိုင်ဘူးဆိုတော့မှဖျားဟောတဲ့တရားလေးကိုတော့အကောင်ဆုံးကြည့်သင်တာပေါ့အဲကြောင့်သူများမိုက်တိုင်းကိုမိုက်ဆက်မလို့ဘူးဒါပေမဲ့သူများကောင်းရင်ကိုကောင်းဖို့တော့လိုတယ်ဗျာခက်တာကလောကမှာရှိတဲ့ပုဂ္ဂိုလ်ကသူများမိုက်ကိုလိုက်မိုက်တာဗျာသူများကောင်းကိုမကောင်းဘူးကြံခဲ့မယ်ပြင်ထားပေါ့ဘဝဒီတခုနဲ့ပြီးသွားမယ်မထင်တဲ့ဗျတချို့ကမေးလိမ့်မယ်ပေါ့နော်နောက်ဘဝဆိုရှိလို့လားအိတ်ကြည့်လိုက်နှစ်ဖက်ဆိုရောက်လာလိမ့်မယ်ဒီတိုင်းပဲသေကြည့်လိုက်နောက်ဘဝဆိုရောက်လာလိမ့်မယ်အိပ်ပြီးမှရလာမယ်မနေ့ဖန်ဦးစင်လိုချင်ဘူးနေရနဲ့တွေ့ကြရမယ်အာယုံဦးစင်လိုချင်တာကောင်းကောင်းလေးနေချင်တာပေါ့အိပ်ပျော်ပြီးမှမနေ့ဖန်ကောင်းကောင်းမွန်မွန်ရမယ်ဆိုတာကတော့အိပ်ပျော်တာမနေ့ကြိုးစားအောင်ပါလေနေတော့ကောင်းကောင်းနေပေါ့ဗျသေမှကောင်းမယ်ဆိုမတွေ့နဲ့ဗျဒါမဲ့နေတော့ကောင်းကောင်းနေတော့အိပ်လည်းကောင်းကောင်းအိပ်ရမှာပဲနိုးလာလည်းကောင်းကောင်းတွေ့ကြုံရမှာပဲလေအဲကြောင့်အတိတ်ပိဿုပ္ပအနာဂတ်ဆိုတာတစ်ခုနဲ့တစ်ခုဆက်ဆက်နေတာမဟုတ်လို့ဘုရားရဲ့တရားကိုကျင့်သုံးပြီးတော့ဘဝဖြတ်သန်းမဲ့ဆိုရင်ဘယ်နင့်နာပါမလဲဗျာကိုကိုလည်းသတိပေးအောင်အတိတ်ကမိုက်ခဲ့တဲ့အတွက်အခုလူမိုက်တွေလာကြုံနေရတာလေအဲ့ဒီလူမိုက်တွေနဲ့ကြုံတဲ့အခါမှာကိုကထပ်မိုက်အောင်ပါလားဒီချက်ပုံမိုက်ဖို့ရှိတော့တယ်ပြီးတော့သာသနာကြုံတာကြတော့လေတမျိုးတွေ့ရတာပေါ့အတိတ်ကကောင်းခဲ့လို့အခုသာသနာနဲ့ကောင်းတဲ့သာသနာနဲ့ကြုံနေတာဘာဖြစ်လို့စိတ်ကောင်းမထားနိုင်တာလဲကိုပြန်မေးပေါ်ဗျာမေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့သဘောတရား၄ခုဟာသူများကိုလည်းကိုယ်ကကြည်ရတယ်ကိုလည်းကိုပြန်ကြည်ရတယ်သူများကြည်ပြီးနာကျင်နေတာကိုအမှားပဲဘာမှနာကျင်စရာအကြောင်းမရှိဘူး तू ကကိုမဟုတ်ဘူးကိုက तू မဟုတ်ဘူးလေသူကိလေသာကိုကိလေသာမဟုတ်ဘူးသူအပြည့်ကိုပြည့်မဟုတ်ပဲနဲ့ဘာဖြစ်လို့လက်ခံပြီးတော့သွားယူခြင်းရတာလေအခုလူတွေကသိပြောချင်တာသူများအကုသို့ဒါနဲ့ခုလို့လက်ခံတာဒါပြည့်မဟုတ်ဘူးလက်ရပြစ်ပဲရှောင်ပေါ့အကုသို့ကရှောင်လို့ရပါတယ်ဗျအခုအကုသို့ရှောင်ဖို့နေတာလိုက်ရှာနေရတာလေဘယ်သူမှကွန်မန့်ရေးထားလဲဘယ်သူမှအပြစ်ပြောထားလဲလိုက်ချိနေတာလေဖရာတရားတန်ခါယရဏသုံးပါးနဲ့ပတ်သက်ပြီးတင်တဲ့ post ဆိုရင်ဘယ်သူမှဖြဲပြီးမကြည့်ဘူးဆက်တဲ့ post ဆိုရင်လေထက်ကြည့်တာဘယ်လိုများဆက်တာပါလေဩဒုက္ခပါပဲဒုက္ခကိုတန်းတာဖို့အတွက်လူဖြစ်လာတာလားဗျာကိုလည်းပြန်မေးကြည့်ပါဦးမကောင်းတဲ့အရာနဲ့ခုကဘာမှာရှင်းကြည့်လိုက်သူများနိုင်ငံနဲ့ရှင်းမဲ့ဆိုရင်ဥစ္စာနိုင်ငံတအားနောက်ကျကြံခဲ့ပြီပြောဆရာတော်ကြီးကနေတော့တရားဟောတဲ့ခါမှာထက်ပြောတယ်နတ်ပြည်ဆိုတာလူလောကနဲ့ရှင်းမဲ့ဆိုရင်တော့သူများနိုင်ငံတွေပေါ့နော်အဲဒါကြောင့်ဥပဒေလည်းခိုင်မာနေပြီစီးပွားရေးလည်းဆင်ပြေနေပြီလူကိုလူဆက်ဆက်နေပြီဆိုတဲ့နိုင်ငံတွေကမ္ဘာမှာအများကြီးရှိနေပါတယ်ဥပဒေလည်းမခိုင်မာသေးဘူးလူကိုလူမမြင်သေးဘူးပြင်ဖို့အများကြံသေးတယ်ဒါပေမဲ့သူများဥပဒေမခိုင်လို့ကိုချင်းတရားပြတ်တာတော့မဖြစ်စေနဲ့ကိုဥပဒေနဲ့ကိုနေနေသီလကိုရဲ့ကိုပိုင်ဥပဒေပဲဘယ်သူမှကိုချမှတ်ပြီးလို့မရဘူးဒီတိုင်းပဲဘလောက်ပဲနိုင်ငံတော်ဥပဒေခိုင်မာတယ်ပြောဗျသီလမရှိတဲ့ပုဂ္ဂိုလ်တရားကိုပိုင်ဥပဒေကမပြဋ္ဌာန်းနိုင်ရင်အလကားပဲဗျအဲကြောင့်သူများဥပဒေရှိလို့လိုင်းနာတဲ့ဆိုတာလူမိုက်တွေအလောက်ကိုဥပဒေနဲ့ကိုနေပေါ့အဲ့ဒါသီလပဲလေဗျာငြိမ်းချမ်းမှုကသူများကြောင့်ငြိမ်းချမ်းတယ်လို့တွေးနေနေဗျာသမာဓိရှိရင်ငြိမ်းချမ်းတာပဲလူတွေက freedom ဆိုပြီးတော့ဦးဇင်းတို့နိုင်ငံကနေသူများလက်ထက်ကနေတော့လွတ်လပ်ရေးကိုရအောင်ယူခဲ့ကြတာလေဒါပေမဲ့ကိုယ်ခန္ဓာကလွတ်မြောက်အောင်တော့ဘယ်သူမှမလုပ်ကြဘူးအဲကြောင့်ဥပဒေနဲ့တူတဲ့စီကံဆိုတာသီလလုံခြုံခြင်းပါပဲပြီးတော့စင်မရှိလို့နိုင်ငံငြိမ်းချမ်းတဲ့ဆိုတာသမာဓိရှိတာနဲ့ထူးပါပဲပြီးတော့နိုင်ငံလွတ်လပ်ရပြီပြည်သူတွေလွတ်လပ်ပြီဆိုတာဟာပညာပြည့်စုံတာနဲ့တူတူပါပဲအဲကြောင့်သီလသမာဓိပညာဝိသာကောင်းမွန်စွာကျင့်သုံးနေမယ်ဆိုရင်စီကံရှိသူလည်းဖြစ်လာလိမ့်မယ်ငြိမ်းချမ်းသူလည်းဖြစ်လာလိမ့်မယ်ပြီးရင်လွန်မြောက်သူလည်းဖြစ်လာလိမ့်မယ်အခုလိုမျိုးအစင်မပြေတာတွေကြုံလေ
အစဉ်ပြေဖို့အတွက်တရားကိုကျင့်ဖို့လိုအပ်လေလေပဲเนาะအဲကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ကံကောင်းစွာနဲ့သီလသမာဓိပညာဆိုတဲ့သာသနာ၃ရပ်ကိုကျင့်သုံးခွင့်ရနေတဲ့အချိန်မှာသီလကိုပြည့်စုံအောင်ကျင့်သုံးနိုင်ကြပါစေသမာဓိကိုလည်းပဲပြည့်စုံစွာကျင့်သုံးနိုင်ကြပါစေပညာကိုလည်းပဲမှန်ကန်စွာကျင့်သုံးနိုင်ကြပါစေသီလသမာဓိပညာ၃ရပ်ပြည့်စုံစွာကျင့်သုံးပြီးတော့ဖရာမှုရှိတဲ့အရိယသံဃာတော်များမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုသာဓုသာဓုသာဓုပြောစရာနည်းနည်းရှိတယ်ပြောရမှာပေါ့နော်သင်တန်းတော့ပြီးသွားပြီပေါ့ကိုပြောစရာတခြားမဟုတ်ပါဘူးကျွန်တော်တတိယဆင့်သင်တော့လည်းပဲပြောခဲ့ပြီးပါပြီကျွန်တော်ခု electronic ပေါ့နော်ဒီလျှက်စစ်နဲ့ပတ်သက်ပြီးအကုန်ကြလေးနည်းနည်းများနေတာဖြစ်တဲ့အတွက်ဦးဇင်းတို့ထာဝရမေးရှင်ဆိုပြီးတော့ဖွဲ့လိုက်တဲ့ဘက်ဖွဲ့လိုက်တယ်ပေါ့နော်နာမည်တော့ထာဝရမေးရှင်ပေါ့နော်ဒါပေမဲ့ကိုကတော့တတ်နိုင်တယ်လို့ပါလို့ရပါတယ်ဒီကိုနိုင်တဲ့အခြေအနေထိပေါ့နော်ဦးဇင်းတို့ဒီလျှက်စစ် charge ကတော်တော်လေးကုန်ကြများနေတယ်အထူးကပြီးဦးဇင်းအသုံးများဆုံးပဲသင်တဲ့နေတိုင်းရှိတယ်သင်တဲ့နေတိုင်းရှိတော့ရှင်းပြောဆိုရင်ဦးဇင်းအပူဒဏ်ခံပြီးတော့လေစာအဲ့လောက်ကြာရင်မသင်နိုင်ဘူးဗျဒါအမှန်နဲ့ပြောတာအဲ့ဆိုအဲကုန်းကြီးကိုအမြဲတမ်းဖွင့်ထားရတယ်အဲ့လေဒီလျှက်စစ်ဆိုတာလည်းအဲကုန်းတော့ရင်ပို့ပြီးတော့များတာ哦ပြီးတော့ဦးဇင်းတို့ကြောင်းမှလည်းစောက်လို့လည်းငန်းလည်းရှိနေတယ်ပြီးတော့နောက်ပိုင်းမှာဦးဇင်းတို့သင်တန်းတွေအများကြီးဖွင့်ဖို့လည်းစိတ်ကူးရှိတယ်ပေါ့နော်အခုလက်တလောတောင်မှဦးဇင်းတို့လာစဉ်လှူရှင်လှူတဲ့အလှူငွေနဲ့မလောက်ပြောမှာပေါ့တော်တော်လေးကိုကွာတယ်ဒါပေမဲ့မသုံးလို့လည်းမဖြစ်ဘူးလေအဲကြောင့်ဦးဇင်းတို့ဒီထာဝရမေးရှင်ဆိုတဲ့အဖွဲ့လေးကနေပြီးတော့ဒါကာဝါလုံးနိုင်အောင်ပေါ့နော်ပိုရင်လည်းပိုနေမယ်လိုတော့မလိုတော့ပါဘူးသူကလူအများနဲ့ဖွဲ့စည်းထားတာ哦အဲ့ဒါဦးဇင်းတို့တတိယဆင့်မှာတော့ဦးဇင်းပြောခဲ့ပြီးပြီအခုဒုတိယဆင့်မှာတခြားလူတွေမပါဘူးမပါဆိုတော့ပြောတဲ့ချိန်မှာမပါပြောတာနော်တခြားလူဆွဲခေါ်လာလည်းရပါတယ်ဆွဲခေါ်လာခဲ့နော်ဦးဇင်းတို့ဒီတင်နန်းသားအားလုံးစူးစီးပြီးတော့ပေါ့နော်အဖွဲ့လေးတစ်ဖွဲ့ဖွဲ့လိုက်တယ်ထာဝရမီရှင်ဖွဲ့အဲ့ဒါဘာလို့မှလဲဆိုရင်လျှက်စစ်ကိုဦးဇင်းအမြဲတမ်းလှူပြီးသားဖြစ်တာပေါ့နော်အဲ့မျိုးတလမှာဦးဇင်းတို့မှန်းထားတာပေါ့နော်5000အနည်းဆုံးတလမှာ5000ဒီထက်ပိုမယ်ဆိုရင်1000ပေါ့1000နဲ့တော့မပူပါနဲ့မလိုပါအဲ့လိုမလိုလူအများနဲ့လောက်တာ哦အခုဒီလဆိုရင်ဦးဇင်းတို့3သိန်းခွဲကုန်တယ်လျှက်စစ်ကအရင်လက6သိန်းကျော်ရှင်းမကုန်နိုင်လားမေးလိမ့်မယ်ဦးဇင်းတို့ကြောင်းအခုမှစောင့်နေတာလေတကယ်ကို brand new အဲ့ဆိုတော့ဒီ brain ဆောရတာရှိတာ哦ဒါတော့ဦးဇင်းတို့ပြပြောလို့မရဘူးလေဦးဇင်းမှန်းကြည့်တယ်အားလုံးပြီးတဲ့ချိန်မှာဆိုရင်ပေါ့နော်3သိန်းက2သိန်းတော့အမြဲတမ်းရှိနေမှာပဲဘာဖြစ်လို့ဦးဇင်းတို့က transformer နဲ့သုံးနေတာတာမန်မီးနဲ့မဟုတ်ဘူး transformer နဲ့သုံးတဲ့အတွက် charge ကနည်းနည်းများတယ်အဲ့ဆိုအလှူရှင်လည်းအဲ့လိုမတတ်နိုင်ဘူးလေအဲ့ကြောင့်အားလုံးကအလှူရှင်ဖြစ်စေခြင်းတယ်စက်ခုံဥဒပါတိပေါ့ဗျာအလင်းလှူပေါ့ရှင်တို့တာကလေဒေပါစက်ကိုအဘိညာဉ်ကိုတိတ်အားကြတာအဲ့ဒါနဲ့သူဘာလို့ကောင်းမလဲသူစုတော့ပန်တာပေါ့နော်ဘုရမတော်မြတ်စွာဘုရားစီမှာဒေပါစက်ကိုအဘိညာဉ်ရဖို့အတွက်စုပန်တယ်ပြီးတော့ဒေပါစက်ကိုအဘိညာဉ်ရတဲ့အကြောင်းကဘာလဲလို့မေးပြီးတော့သူကလေတိတတ်တဲ့အချိန်တိုင်းမှာစီမီပူဇော်လေးရှိတယ်တဲ့ဆိုလိုတာမေးလှူတယ်ပေါ့အဲ့ဒါဒေပါစက်ကိုအဘိညာဉ်ရခြင်းအကြောင်းပဲ
ပြီးတော့သစ္စာ၄ပါးကိုမြင်မှောက်ပြုခြင်းအကြောင်းပဲဒါလျှက်ဆက်တူတယ်ဆိုတာဥစ္စာတော့အများကြီးလည်းမလို့ဘူးလေဒီတယောက်မှာ9000လို့ဆိုရင်ဒါပုံသေးလှူနိုင်တာပေါ့နော်မှန်းကြည့်တာပါတချို့ဆိုရင်မွေးကတစ်ပတ်9000ဆိုလားမသိဘူးရှိတယ်မယုံမရှိနဲ့လေဝင်းမတော်စားကြည့် international airport မှာyes မစားရဲအောင်ရှိတယ်အဲအကြောင်းဥစ္စာတို့ဒီအလှူတစ်ခုပေါ့နော်လားစဉ်ဆိုတော့ဥစ္စာတို့ကိုနိုင်တဲ့အချိန်ထိပေါ့နော်မနိုင်မှုထင်တော့ဖြတ်ချက်လို့ရပါတယ်မလှူမနေရဆိုမရှိပါဘူးဒါမှလှူရင်တော့ကောင်းတာပေါ့နော်ဥစ္စာတို့ဒီကျောင်းတော်ကြီးတည်ရှိနေသေးတယ်၍ကျောင်းမှာရှိတဲ့တန်ဃာတော်များလှည့်စနဲ့ပတ်သက်ပြီး worry မရှိဘဲနဲ့ easy သွားနိုင်အောင်တကယ်ဆိုရင် free from suffering ပေါ့လေလှည့်စနဲ့ပတ်သက်ပြီးဘာမှတွေးစရာမလိုဘဲနဲ့သွားနိုင်အောင်ဥစ္စာတို့ဖွဲ့လေးတစ်ဖွဲ့ထားလိုက်တယ်အဲ့ဒါမှာပါဝင်ကြဖို့ဒါ group တက်မှာဥစ္စာတို့ကြော်ညာပေးမှာပေါ့နော် group တက်မှာကြည့်လို့ရပါတယ်9000နဲ့လှူလို့ရပါတယ်1000နဲ့လှူလို့ရပါတယ်နော်လှူခန္ဓာလားဘာလားတော့မသိဘူးပေါ့နော်တခါကျရင်ဖုန်းကြီးဖြစ်နေတာတော်တော်ဆင်မပြေဘူးဗျဘာလို့သူ့နာမည်ကနိဗ္ဗာန်စောတဲ့နိဗ္ဗာန်အောင်စောတယ်ဆိုတော့ကျန်တဲ့လူဘယ်လိုစောမလဲမသိဘူးအဲကြောင့်မပြောရဘူးအဲမပြောလို့လည်းမဖြစ်ဘူးမျက်နှာပူပူနဲ့ပြောတာပေါ့လေမပြောလို့မရတဲ့အတွက်ပြောရတာဘုန်းကြီးတွေကကိုယ့်အတွက်ဆိုရင်ဘယ်တော့မှလှူမခံရအောင်ကိုယ့်အတွက်လှူမခံရအောင်ဘာဖြစ်လို့လဲလှူရှင်ရှိနေတာမို့လို့အဲ့ဒါဟိုမှာအပူသွားပြီးတော့လှူခံရမယ်ဘယ်တော့မှမလုပ်ရဘူးဒါပေမဲ့ဝိသုရိမမပါတယ်မှတ်လားကျောင်းတွေဆိုရင်လှူခံလို့ရတယ်တဲ့ဒါအခုပြောနေတာကျောင်းတွေပြောနေတာနော်အဲ့ကြောင့်ဦးဇင်းတို့ group ထဲမှာရှိပြီးသားဆိုတာဖုန်းနံပါတ်ပါပြီးသားပဲဘာမှပြောစရာမလိုဘူးဟုတ်မလား reminder လုပ်စရာမလိုတော့ပါဘူးအဲ့မှာစင်းလေးပေးကြပါတော့ကိုနာမည်လေးနဲ့အဲ့မှာဒီဆက်သွယ်လှူဒန်းရမယ့်အရာတွေဦးဇင်းနာမည်တော့ထပ်ထားပေးတယ်အဲကြောင့်ဆိုဦးဇင်းကဒီမြန်မာပြည်မှာရှိနေဆိုတော့လေဝေပေးနေလဲလွှဲလို့ရတာပေါ့နော်ပြီးတော့ CB ပေးလဲရှိပါတယ်အားလုံးတော့ခင်မြန်လုပ်ထားရတာပဲလူတွေကမလာနိုင်ဘူးလေအဲကြောင့်အားလုံးဆင်မြန်လုပ်ပေးထားပါတယ်တိုက်တွန်းပါတယ်ဗျာအားလုံးတတရားဆင်ပေးပြီးသားတော့ပေးစရာမလိုတော့ဘူးနော်အဲကြောင့်နှစ်ခါပေးဆိုမျက်နှာပူစီရနော်အဲ့ဒါဆင်ပေးလို့ရပါပြီဗျာတချို့တော့မေးတာပေါ့နော်တလားစီလှူနေရမှာလားမဆိုးလို့ပါဘူးတက်သက်စာနဲ့လှူလို့ရပါတယ်နော်တက်သက်လုံးတွေရှင်ဗျာတရောအသက်120ရှိပါမယ်ဆိုရောပေါ့နော်60လောက်တော့မရှိနဲ့အဲ့ဒါကြောင့်120လောက်ရှိမှာရပါတယ်ဒါလည်းဟုတ်တာပဲလေတလားမှာ9000လွှဲနေမယ်ဆိုရင်ဒါတခါကျမေးနေမှာလေအခုလွှဲထားပြီးတော်တော်များလွှဲထားကြတာဗျတစ်နှစ်စာအဲစနစ်စာတော့တရားမှမတွေ့သေးစနစ်စာဘယ်သူရှင်ပြပဲလှူရမှမသိဘူးရှင်ပြလည်းပါပါတယ်ဦးစင်းလည်းထည့်လာတယ်သူများကိုကြတော့လှူဖို့ပြောပြီးကိုကမလှူရင်နောက်တန်တရာတွေးတဲ့အခါမှလေပြန်တောင်းနေရမှာပေါ့အခုတောင်းတာကိုမျက်နှာပူလာပြီမောင်ကန်တော်ဆရာတော်ကြီးကပြောတယ်ဒီလိုဟာတဲ့ဘတော်မှယူခြင်းသူမဖြစ်ချင်ဘူးတဲ့ပေးခြင်းသူပဲဖြစ်ချင်ခဲ့တာပေးနိုင်သူပဲပေါ့နော်အဲ့မှာကန်ဆိုးတော့လားမသိပါဘူးဗျာတဲ့ဒီတော့ကိုယူရဲသူများပေးတာယူရတဲ့ဘွာရောက်နေဘုန်းကြီးကိုအဲ့ကြောင့်ပေးခြင်းပါတယ်ပေးနိုင်တဲ့သူလည်းဖြစ်ခြင်းပါတယ်ပြီးတော့ပေးတတ်သူလည်းဖြစ်ချင်တာပေါ့နော်ဒါပေမဲ့ကိုကတော့မရဘူးပြောတတ်သူပဲဖြစ်နေတာနောက်မှဦးဇင်းတို့လည်းပဲပြန်တွေ့ရင်ပေါ့နော်အကြောင်းတွေထွက်ပြီးတော့တယောက်နဲ့တယောက်တွေ့ကြတာပေါ့လှည့်စီလဲပြီးတော့လှည့်စီလူသားတွေပေါ့နော်အဲ့ကြောင့်ဒီအသိဖွဲ့ထဲမှာပါဖို့တချို့ပြောတယ်အသိဖွဲ့ထဲမှာပါလိမ့်မရှိဘူးရတယ်ကိစ္စမရှိဘူးနာမည်ပဲထည့်ပြီးရင်ဒါပေါ့တော့ပေါ့နော်ကျောင်းကြီးလာပြီးတော့လူဝေးစားလုပ်ပြီးစရာမလိုဘူးမင်းလေးနေဖို့ရည်ကြည်တာဒါမြတ်သူဆန်းလို့တချို့ကအသိဖွဲ့နဲ့မပတ်သက်ဘူးတဲ့ရပါတယ်မပတ်သက်ပါနဲ့ဗျာနာမည်ပြီးတော့မင်းလေးဖို့ရည်ကြည်တာပါနော်အဲ့ဒါအားလုံးတိုက်တွန်းပါတယ်ဗျာဒီပါဆက်ကိုအပင်းကြီးရပြီးတော့သစ္စာလေးပါးကိုလည်းမြင်မှပြုနိုင်တဲ့ပုံကိုယ်တွေဖြစ်ကြပါစေဗျာခင်အားလုံးချမ်းသာကြပါစေ